ကဲအားလုံးပဲမင်္ဂလာပါချိန်ရှိခိုင်လုံးလာဆိုင်စာပြီးတဲ့တာဝန်ဆုံးအောင်လုပ်ရမှာပေါ့ဗျာကဲဒီနေ့တော့ဒီစာအုပ်ဖတ်ဖို့အချိန်ရောက်လာပြန်ပြီဒီနေ့1992ပြည်တော်စုနေ့ ABSDF မြောက်ပိုင်းစာအုပ်ဖတ်ချင်းဒီနေ့အပိုင်း3ရောက်သွားပါပြီဗျအပိုင်း3အားလုံးပဲမင်္ဂလာပါကိုမြင့်စိုးမင်္ဂလာပါခဏလေးနော်ဒီမှာကျွန်တော်1 minute group တစ်ချက်ရှယ်လိုက်အောင်မယ်ဗျာမြန်မာပြည်အမျိုးတွေမအိပ်သေးဘူးဆိုတော့အားလုံးကြည့်လို့ရအောင်လို့ group လေးတစ်ချက်ရှယ်ပေးလိုက်အောင်နော်အားလုံးပဲမင်္ဂလာပါမအိပ်သေးဘူးဆိုရင်အားပေးကြအောင်မလားအဓိကကတော့ပြည်ပြည့်ကြီးစက်လေးတွေနဲ့မြောက်ပိုင်းပြန်ကျောင်းသားအိုကြီးတွေနားထောင်ဖို့ပေါ့ဗျာဒါကြောင့်အချိန်ရှိတုန်းလေးဖတ်ပေးမလို့ကျွန်တော်ကအဲကြောင့်မျိုးတွေလည်းနားထောင်ပြမယ်ဆိုရင်တော့မအိပ်သေးနဲ့ဟုတ်နော်အိပ်တော့မယ်ဆိုရင်တော့လဲရှယ်ပြီးတော့အိပ်လိုက်ပေါ့ဗျာနောက်နေ့မှပြန်နားထောင်ပေါ့နော်ဟုတ်လားဇေယျဆိုးတယ်ဟုတ်ကဲ့မီးပြက်နေတယ်တဲ့မြန်မာပြည်မှာလဲဟုတ်ကဲ့ပါဗျာစိတ်မကောင်းဘူးနော်မင်္ဂလာပါရှိုင်းမင်္ဂလာပါနော်အားလုံးပဲကတူလေးတွေ share ပေးလိုက်အောင်မယ်ဗျာအမျိုးတို့လည်းနှစ်သက်ရကတူလည်း share ပေးဖို့နော်နှစ်သက်ရကတူလေးတွေကျွန်တော်အဓိကမြောက်ပိုင်းကျောင်းသားများကတူကို share ပေးနေတယ်အဲ့ကတူကို share ပေးနေတယ်ကျွန်တော်အဓိကကတော့ဗျာလွန်ခဲ့တဲ့1992ဖေဖော်ဝါရီလ12ပြည်တော်စုနေ့မြန်မာပြည်မြောက်ပိုင်းပါကြောင်ဒေသ ABSDF မြောက်ပိုင်းမှာနော်တောခိုတဲ့ကျောင်းသားအချင်းချင်းကိုနေမြေလူနေရလူအာနာလူပြီးတော့ဗျာအချင်းချင်းကိုထောက်လိုင်းလို့ဆွဆွဲဒီခေတ်လို့ဆိုရင်တရှိုဒလန်လို့ဆွဆွဲပြီးတော့မရိုင်းနဲ့သမိုင်းစိုးတွင်တော့လုပ်တဲ့အကြောင်းအရာလေးတွေပေါ့နော်အဲအကြောင်းအရာလေးတွေကိုပါဝင်ပါတယ်နော်ဒီနေ့ကျွန်တော်ဖတ်နေတာအပိုင်း3ရောက်သွားပါပြီအဲကြောင့်အားလုံးစိတ်ဝင်စားမယ်ထင်ပါတယ်ဒီခေတ်ကြီးစက်လေးတွေလမ်းမလိုက်နေတဲ့ကလေးသူငယ်တွေလူငယ်လေးတွေနော်အသက်20ပတ်ဝန်းကျင်ဒီလိုလူငယ်တွေအများကြီးဒီစာအုပ်တွေကိုကြိုပြီးဖတ်ထားမယ်ဆိုရင်ဒီလိုလမ်းလွဲတော့မရောက်နိုင်ဘူးဗျာနော်ဒီလိုလမ်းလွဲတော့မရောက်နိုင်ဘူးခုတော့လွန်ခဲ့ပြီဒါပေမဲ့လည်းကြံရှိတဲ့ကြီးစက်လေးတွေအလင်းဝင်နိုင်အောင်ကျွန်တော်တို့ကဒီစာအုပ်လေးတွေဖတ်ပြတာပေါ့နော်ဒီလိုအတိတရားလေးတွေရပြီးရင်နော်ကျောင်းသားချင်းတော်လိုင်းလှုပ်တဲ့လူချင်းအောင်တချို့တလန်ဆွဲတယ်ဆိုရင်တော့ဒီလောကကြီးကခင်ဗျားတို့သွားပြီးတောခိုလို့အသင့်တော်ပါအောင်မလားဗျာနော်အဲ့အကြောင်းအရာတွေကိုသိထားတယ်ဆိုခင်ဗျားတို့တောတော့ခိုမှာမဟုတ်ဘူးခုဒီအကြောင်းအရာတွေမသိဘဲနဲ့နိုင်ငံရေးစားပါတွေတောကြောင်တွေပြည်တွင်းပြည်ပလောက်ကောင်တွေတစ္ဆပေါက်တွေမြောက်ဝေးတဲ့အတိုင်းခင်ဗျားတို့ဒီလူငယ်လေးတွေနော်ဖြူစင်တန်ရှင်းတဲ့လူငယ်လေးတွေကအယောင်ဆိုးခြင်းခံရပြီးတော့လက်နက်ကင်နဲ့တောခိုတယ်လက်နက်ကင်လမ်းစဉ်ကိုလိုက်သွားတယ်ခင်ဗျားတို့ဘယ်တော့မှမအောင်မြင်ဘူးနော်ချင်းတရှိုးတလန်ဆွဲခံရပြီးတော့တက်ဖြတ်ခံရပြီးတော့နောက်ဆုံးသမိုင်းစိုးတွင်သွားတာပဲဖတ်တင်လိမ့်မယ်ခင်ဗျားတို့ကုံဆုံးသွားတဲ့အချိန်တွေကလည်းအလားအသက်ဖြစ်လိမ့်မယ်ဆိုတာကိုကျွန်တော်ကတောင်းညီမောင်းထိုးပြချင်တာဒါကြောင့်ဒီအကြောင်းအရာလေးတွေကနားမထောင်ရသေးရင်လည်းစဆုံးနားထောင်သင့်ပါတယ်
Jesus lady not how would then, no so. Your Bambians or could be them be by machine, John that o ye were ya, the royal and not how me do. To a day many lady, a day lady beyond the yam, no? Day may and day beyond the yam. The dia being a cool lay yes, and a champion with Juno needed Jesus lady, oh, Camarua, no? Camaru John o ye, John Duma o ye, Lu o ye, Camarua. Then another be a mother. No? Then another be a ma. He came a little over the shoulder land so we do. Good Lumio changing mute on lonely Kisari, oh. Nani, Nanyamaru, Natumaru, Malodeno, no? Ulero, Adorule, and the Rule and Nero and the Luve. No? No, to marry me, I'll be Lumu. Doko, we don't know the door, my chin, Taja Piajane. Something I'm allowed to do, a lady, oh, Nani, Nanyamaru, Natu, Maru. Thing other you Java, reach him a top your army, no? Camaro Luigi. Don't let it bargain, Louis. Could you jingle no baby dog, Camaro name, Camaro let down again, no? A lady busy, Genova. Get Pappy Via, peace out. No? Say do a copojo, ABSDF, Conayati, passing ah, your pine chowna yevo ha. Samyana Naza Nick. Mingla, no alome, ting ta. Lanzonga, Jambo, ne alome, name, Macobi, le, be marginal, Chenya, Bianco women, no alome, tatu tamia, no Minglawa, no sabare, Gumimenta, Minglawa, alo, synthesize abe, and you go monomari, muri, Minglawa, no? The general da chain. She got long last side, you know, she the chain any, no pay video, you know, that a mere do it. Gong you young, I tell the Uza, did the Aya one, you know, repair you not there, more you not there, 8 day when you know, low sound, no. Go solely. Go tong Jorulu, go mewing, go near big the loo. Big look, muy wake a bye be. Mimi do let pansy they set up your kangea beam, your mata mine, wind beyond Taubare. John that goes up you, go down land or go. Kind sweat at ABS DF, the mine go, Piers Cedo, Mesura, John Lodo. Since I'm you, Moboa. The board of Yasta Samuzo, you know, bigger, you know, by name of Papiaga. The good. Takanaya, the man Manalia Bagata, Jona Gonzo, Gutonjo, Yandabora GB. The name ye Lumuma, Anna Lumuma, Bowen la me, two pianle tapchame, mu wins or ego. No, to me by my leg, through the Didaga, mu, with Jona Gonzo, the Yago, already Jona Hondu, Biore, and Jona Biore. Two near Biambi like that, Gutonjo. I'm a dua. Yes, said Yomare, no Uzi Loamuru. No Sashi being gone on you, Dua, Sambia Tabia, Bido. The Gonia, Chaudian and Lamu on lonely at Chema. Do the Jonda do, no Doku Jonda do, Domia, Muino Luzu. O Matokano. No, you go with the loaded Chema. To do Memiaro, that will make Cotonjo, Memiano, Cotonjo. That the get the water GB or the Boko let that they can fit it. They have been bathing as you have called Vito Thailand. To Mew and Mew to the go now by my dude. Kuton Joro Osu, no? Fancy they set up here with the shoulder land loose so heavy door. Sangayo did you tapia bida. Not to Tamelu near be like the Lusuru, no? So ABSDF Pajong data license a can hard. Face set young and moody net do ABSDM Yao Ban Yellow Pieton La Every ABSDM Northern Burma Comedy. Either be ABSDM Yao Ban Comedy, a poor Zige be now in Okra Tong Joga. Chell Leger go Topia and Bo Losoma, eh? Number ABSDM Yao Ban Comedy, Mia Losong Jenny, but they like that poor dwell. We ban Sunday champion Jimmy Shiba, Midi, Tapper, women so.
သူထံသို့လာရောက်ပြောဆိုနိုင်ပြီးမြည်သည့်ရေးယူမှုများပြုလုပ်မည်မဟုတ်ကြောင်းသူအာမခံကြောင်းနံပါတ်2တပ်ဖွဲ့ဝင်တိုင်းသည်တပ်ဖွဲ့တွင်တာဝန်ထမ်းဆောင်ရန်စိတ်မပါတော့လျင်၎င်းကျမ်းမာရေးရတော့၎င်းတပ်မှထွက်လိုပါကတရားဝင်ထွက်စာတင်ရန်နံပါတ်3တပ်မှုများသည့်အောက်ခြေရဲဘော်ရဲမင်းများနှင့်ဆက်ဆံရာတွင်လက်သီးဖြင့်ထိုးခြင်းပါရိုက်ခြင်းများမပြုလုပ်ကြရန်နံပါတ်4ဥက္ကဋ္ဌပါဝင်ကော်မတီများတပ်မှုများရဲဘော်ရဲမင်းများအားလုံးတပြေးညီထမင်းစားရန်အတွက်ထမင်းစားဆောင်စောက်ရန်တို့ကိုတပ်ဖွဲ့တွင်၌တရားဝင်ကြေညာချက်မထုတ်ပြန်တော့လဲကျွန်တော်တို့ဥက္ကဋ္ဌစီသို့သွားရင်သိရှိခဲ့ရပါတယ်ထိုကိစ္စများတလားခန့်ကြာမြင့်တော်လဲဖြစ်မလာသည့်တွင်ဥက္ကဋ္ဌနှင့်တွေ့ဆုံကြိုက်တွင်မေးမြန်းရတွင်ထမင်းစားဆောင်နှင့်ပတ်သက်၍မျိုးဝင်းတန်ချောင်းတို့မှတက်တွင်းကော်မတီစည်းဝေးများမဟာမိတ် KIA နှင့်ဆက်ဆံရေးကိစ္စများကြောင့်မဖြစ်နိုင်ကြောင်းနှင့်တပ်မှုများပါရိုက်သည့်ကိစ္စတွင်မတထောင်သားများအထင်းကြောင်းရသဖြင့်တပ်ပုံစံအရရှိနေရမည်ပြောခဲ့သဖြင့်ဤစနစ်သည်လည်းပြတ်မသွားပဲပါရိုက်သည့်လောက်ရမှာဆက်ရှိနေခဲ့ပါသည်တမထွက်ခွင့်ကိစ္စအတွက်လဲရဲမေလူမိုင်မှကျမ်းမာရေးနှလုံးရောဂါရှိသဖြင့်ထွက်စာတင်ခဲ့ပြီးရဲဘော်ရဲမေများမှတပ်ဖွဲ့ကိစ္စများအတွက်ဥက္ကဋ္ဌထံသို့ဝင်ထွက်သွားလာပြောဆိုကြသည်မှာနေ့စဉ်ည9နာရီခန့်အထိသွားလာကြပြီးကိုထွန်းအောင်ကျော်မှလည်းသူ့ပေါကက်မန်နီအသုံးစရိတ်မှသူ့အိမ်အတွက်ဖြောတောက်သည့်လက်ဖေးရည်ကော်ဖီများတိုက်ချင်းမှုကျွေးခြင်းတို့ဖြင့်ပြန်လည်အခမ်းပြီးတပ်ဖွဲ့ဝင်များ၏ဆွေးနွေးပြောဆိုချက်များတပြုံပြုံနှင့်နှွေးထွေးစွာဟဲ့ဟန်မရှိဘဲဆက်ဆံသဖြင့်တပ်ဖွဲ့ဝင်များ၏အတိအမှတ်ပြုခြင်းကိုခံခဲ့ရပါသည်သူသဖြင့်ရဲမေများ၏မိမအသုံးဆောင်ဘော်လီဆက်စပိုင်နာစသည့်ကိစ္စများအတွက်မတ်ငယ်မတ်လေးခေါ်မတ်ဆိုးဆိုးလင်တို့၏တင်ပြချက်ကိုလက်ခံ၍ထောက်ဖို့တာဝန်ခံကြားလေးခေါ်အောင်ဆိုအားဘတ်ဂျက်ချပေးပြီးရဲမေများထုတ်ဝေပေးခဲ့သဖြင့်ရဲမေများမှဝမ်းသာခဲ့ကြပါသည်ရဲမေမတ်လေးတို့အရွယ်အသက်20-25တန်းအရွယ်များကဥက္ကဋ္ဌအားနောက်ပိုင်းတွင်ကိုကြီးဟုခေါ်ဆိုဆက်ဆံသည့်အထိယင်းဤကျွမ်းဝင်လာကြပါသည်အင်မတန်ကြမ်းတမ်းရိုင်းဆိုင်သောတပ်စိတ်မှုတာတီလို CS တန်ချောင်းလိုမျိုးဝင်းတို့လို၎င်းတို့အားမွေးစားဖေလိုဆက်ဆံသူပင်ဥက္ကဋ္ဌကိုကြီးကိုထွန်းအောင်ကျော်အားကိုကြီးဟုခေါ်၍ဆက်ဆံလက်ခံလာခဲ့ပါသည်တာတီကလိုချင်သည်ဟုပြောသဖြင့်သူဝင့်နေသည့်မရိန်းဂျက်ကင်အားတာတီအားပေးခဲ့သည်အထိဥက္ကဋ္ဌကိုထွန်းအောင်ကျော်သည်တာတီကိုညီငယ်လေးတစ်ယောက်လိုဆက်ဆံခဲ့ပါသည်ရခင်900တပ်ရင်းတွင်မျိုးဝင်းတန်ချောင်းပါဝင်တပ်မှုများကရဲဘော်များနှင့်ဆက်ဆံရာတွင်လက်သီးဖြင့်ထိုးခြင်းပါရိုက်ခြင်းများဖြင့်ပြစ်ဒဏ်ခတ်လေရှိပြီးလက်သီးဖြင့်ထိုးတာကိုပေါက်စီကျွေးတယ်ဟု၎င်းနှုတ်ခမ်းကွဲသွားလင်ကွန်းစားတယ်ဟု၎င်းခေါ်ဆိုကြပါသည်ဝချောင်းများနှင့်ရိုက်ပြီးအပြစ်ပေးခံရလင်ဤကြကွေးကျွေးတယ်ပါရိုက်ခံရလင်နံပြားကျွေးတယ်ဟုခေါ်ခဲ့ကြပါသည်ရန်ကုန်အာဂတအဖွဲ့ဝင်ဟောင်းမောင်ကျွဲ1992ပြည်တော်စုနေ့တွင်အသက်ခံခဲ့ရသူသည်တဲ့သူတို့နှစ်ယောက်ကိုဝေဖန်တံပြန်ကြား၍ခေါ်ပြီးပါရိုက်ကျိမ်းမောင်းခြင်းခံခဲ့ရပါသည်ရဲမေမခင်မာအေးလည်းကျိမ်းမောင်းခံခဲ့ရပါသည်မိမသားမှုပါရိုက်လားမရိုက်လားတော့မသေးကြပါဒါကြောင့်ကျွန်တော်တို့တပ်ဖွဲ့ဟာပါရိုက်တဲ့ဒလေးတော့ရှိနေသေးဖြစ်ပါသည်ဗမာလွတ်လပ်ရေးတဲ့ဗိုလ်ချုပ်အောင်ဆန်းဂျပန်နိုင်ငံမှာစစ်ပညာသင်ရင်းရခဲ့တဲ့စစ်တပ်ရဲ့ပါရိုက်တဲ့အမွေကိုမဆာလာတို့ကလည်းစက္ခံခဲ့သလိုဒီစနစ်ကိုတော်လှန်မယ်ဆိုတဲ့ ABSD ရဲ့ကျောင်းသားတမတော်ကမျိုးဝင်းတန်ချောင်းတို့လည်းအမွေစက္ခံခဲ့ကြပါသည်ဒါကြောင့်အချက်၄ချက်မှာဥက္ကဋ္ဌကိုထွန်းအောင်ကျော်တဲကိုဝင်ထွက်ဆွေးနွေးမှုနဲ့ရဲမေလူမိုင်ထွက်စာတင်တာပဲဖြစ်သေးပြီးထမင်းစားဆောင်ကိစ္စဟာဖြစ်မလာပဲတပ်မှုများဟာလည်းပါရိုက်နေစေဖြစ်ပါသည်ကော်မတီစည်းဝေးနဲ့မဟာမိတ်စည်းဝေးများရှိတတ်သဖြင့်တပြေးညီထမင်းစားဖို့မဖြစ်နိုင်ကြောင်းကိုမျိုးဝင်းနဲ့တန်ကြောင်းတို့ကညှင်းဆိုခဲ့ကြပြန်ပါသည်ဒါပေမဲ့အခုမှတပ်ဖွဲ့တစ်ပြန်ဖွဲ့ကာဇလည်းဖြစ်လို့တူနဲ့တူအတိုက်ခံမဖြစ်အောင်ကိုထွန်းအောင်ကျော်တို့ကအခြေတင်တိတ်မလုပ်ခဲ့ကြပါဘူး
Okra ko solin. Nangan ye mudo ha pwe ko nangan ye bo ti so ko so phya cha pi. Tat phwe wen de ko le la mu ne si yong ye thama kaung phit aw. Ta bat lin sne tnin ko ni 2 ရက် nangan ye tin nan pe ke ba ti. Napat takha cha ban saka pyo pyain bwe de ko chin ba yin amya a phit ko tan thon so kho tai pait ka ya da mya ba ti. Saka pyo imatan tan biဟုတ်တာရောမဟုတ်တာရောတစ်ဖက်လူပြန်မပြောနိုင်အောင်တက်ခနဲပြောသလိုပရိသတ်သဘောကျအောင်ပြောတတ်ပါသည်ဒီနေ့တော့စကယ်ရီလူပွဲလုံးမဲလို့နိုင်ငံရေးမှုကိုစိုးလင်းကပြောပါသည်ပြိုင်ပွဲခေါင်းစဉ်ကနိုင်ငံတော်ထူထောင်မှုတဲ့အမျိုးသားများသည်အမျိုးသမီးများထက်ပို၍အရေးပါသည်တဲ့9 ယောက်စီအစိုးနဲ့အခြေပြန်ရပါမယ်ရဲဘော်9 ဦးရဲမေ9 ဦးပြောရမယ်လို့ဆိုပါတယ်ရဲဘော်တွေဘက်ကတော့စာရေးသူကိုဖိုးကျော်ကိုတိုက်ပိတ်ကိုကျော်ထင်ဦးကိုစီသူကိုထေးမြင့်ဝင်းရဲမေတွေဘက်ကမခင်ရွှေလိုင်း401ရဲဘော်တန်ခဲဤမိမနန်းစောနောက်3 ယောက်ကမမှတ်မိတော့ပါယောက်ျားလေးနဲ့မိန်းကလေးဘသူသားတယ်ဆိုတာကိုအခြေတင်ပြောကြရမှာစကားပြောတန်တဲ့ကိုတိုက်ပိတ်ကမိန်းကလေးတွေနိုင်ငံထူထောင်ဖို့မပြောနဲ့သေပေါက်တာတော့ကိုအောင်မာတင်ကိုနေပြီးသေတော်ကျွန်တော်တို့ယောက်ျားလေးတွေလို့ခတ်ဝေးပန်းနိုင်တာမဟုတ်ဘူးဟုထည့်ပြောလိုက်ပါသည်ရဲမေတွေလက်မှာတော့နန်းစောကမိန်းကလေးတွေကတာတယ်ဆိုတာကိုခြေပပြောဆိုရနိုင်ဟေ့သေပြိုင်ပန်းခြင်းရင်လည်းရပါတယ်ငါတို့ရဲမေတွေသေရှိကိုပန်းနိုင်အောင်ရင်ပေါင်ချမ်းကိုလိပ်ပြီးပန်းပြမယ်လို့ပြောတာပြိုင်ပွဲပြီးသွားတာတော့စခန်းတွင်းမှာဂန္ဓဝင်တွင်သွားပါတော့သည်ရဲဘော်ကျော်ထင်ဦးကစနောက်ပြီးတူပြောပါသည်ဟေ့မတော်ရင်ပေါင်ချမ်းလိပ်ကြီးဝင်သွားမှဖြစ်ဟုနောက်ကြပါတော့သည်တရက်မှာကျွန်တော်နှစ်ကိုစိုးလင်းသတင်းပြန်ကြားရေးရုံးသားမှာစုံစင်းကိုစိုးလင်းတပ်ဖွဲ့ကိုဘယ်လိုသွားမယ်လို့ရည်ရွယ်ထားလဲလို့မေးကြည့်တဲ့အခါတပ်ဖွဲ့ဝင်တိုင်းဟာစစ်သားကောင်းဖြစ်ရမှာဖြစ်တယ်လို့နိုင်ငံရေးစီယုံရေးသမားကောင်းလည်းဖြစ်ဖို့ရည်ရွယ်ထားတယ်ဟုပြောပါသည်ကျွန်တော်နားလေတာကတော့လိုအပ်ရင်စစ်တိုက်နိုင်ပြီးနိုင်ငံရေးသမားကောင်းဖြစ်ဖို့ပါပဲနိုင်ငံရေးအသိပညာလေ့လာမှုမရှိပဲစစ်သားဖြစ်ရုံတက်နဲ့တော့နာဝတာစစ်သားတွေလိုပဲဖြစ်နေမှာပေါ့တစ်ဖက်ပိတ်တွေဖြစ်နေမှာပေါ့ဟိုလူပြောဟုတ်နိုးဒီလူပြောဟုတ်နိုးအတုံးချခံဖြစ်နေမှာပေါ့ဟုတွေးမိပါသည်ရန်ကုန်ရှစ်လေးလုံးကျောင်းသားလှုပ်ရှားမှုမှာတဲ့ကျွန်တော်တို့ပါဝင်ခဲ့ပြီးဆက်အာဏာသိမ်းနောက်ပိုင်းအားရရက်တွေမှာတဲ့စံကျောင်းဇလွန်လန်းထဲမှာရှိတဲ့7 July ကျောင်းသားဟောင်းပခုတ်ကူဦးကြည်ဝင်းရဲ့အလင်းရောင်စာအုပ်ငှားဆိုင်သွားပြီးတော့သခင်တင်များရဲ့ဘုံဘဝမှာဖြစ်ဦးသိန်းဖေမြင့်ရဲ့အရှိကနေဝန်းထွက်သည့်ဗမာစသည့်နိုင်ငံရေးစာအုပ်တွေငှားဖတ်ခဲ့တယ်လို့တဲ့ဗဟန်း ABPY ဗမာမျိုးချစ်လူငယ်များအစည်းအရုံးပါတီရုံးရောက်ရင်လည်းဆရာမင်းကျော်ရဲ့ငါတို့ခေတ်နဲ့အပြိုင်စသည့်စာအုပ်တွေဖတ်ပြီးခေတ်တွေရဲ့နိုင်ငံရေးလှုပ်ရှားမှုသမိုင်းတွေကိုလေ့လာဖတ်ရှုခဲ့ရပါသည်နိုင်ငံရေးသိပညာမရှိပဲစစ်တပ်ယုံတက်ဆိုရင်တဘုံဖြစ်ရင်ဖြစ်နာဝတာစစ်သားဖြစ်ရင်ဖြစ်တစ်ဖက်ပိတ်မြက်ကန်းတွေပဲဖြစ်နေမှာပေါ့မြောက်ပိုင်းကော်မတီတင်မှာအဲ့လိုအယူဆလမ်းကြောင်းထွက်လာခဲ့လို့မျိုးဝင်တန်ကြောင်းတို့လူဟောင်းတွေနဲ့မိုးညင်သားတွေဘက်မှာတော့ဟေ့ငါတို့ចောင်းသားတပ်ဖွဲ့ကိုစစ်တပ်ပုံစံသွားရမယ်စစ်သားပြည်သားဖို့အရေးကြီးတယ်အဲ့ဒီယူဆကိုလက်ခံတဲ့မိုးညင်တပ်ဖွဲ့တွေကလည်းရဲဘော်တွေကိုယင်းဤသူချင်းတီးခေါက်နေမြန်းကြပါတော့သည်မင်္ဂလာပါထနောင်ရိပ်မင်္ဂလာပါကိုချိုကြီးကိုသိန်းတန်းမင်္ဂလာပါ
စစ်ယုံဖွဲ့ဝင်ကျွန်တော်တို့ကိုလည်းမင်းစောဇော်ဝင်းတို့မုံညင်းတို့ကဟဲ့ဖိုးကြော်မင်းတပ်ဖွဲ့ကိုစစ်တပ်ပုံစံသွားတာလက်ခံလားလက်မခံဘူးလားလို့မေးပါဒီကောင်မေးတဲ့ကိုကလက်ခံစီခြင်းမှန်းပြီးတော့ကျွန်တော်ကလည်းအလိုက်တင်ပဲဖြေလိုက်ပါတယ်လိုင်စင်စခန်းရောက်တာ2နှစ်လောက်ရှိတော့စခန်းမှာဘသူရဲ့သဘောထားဘယ်လိုရှိတယ်ဆိုတာကျွန်တော်သိနေပါပြီမလို့အပ်ပဲစန့်ကျင်ဘက်ယူဆပြောလိုက်ရင်တယုံနဲ့အတူအိတ်အတူစားကြည်မရတွေဖြစ်ကုန်မယ်လေဒါပေမဲ့တပ်ဖွဲ့မှာနိုင်ငံရေးတင်နှန်းကိုဆက်သွားနေပါတယ်စနေတနင်္ဂနွေ2ရက်ပေးပြီးနှစ်ပတ်တစ်ခါကြာပန်းသို့မဟုတ်စကရီလူပြိုင်ပွဲလုပ်ပေးတာလည်းဆက်သွားနေပါတယ်တင်နှန်းမှာသတိထားမိတာကမုံညင်တိုက်ခိုက်ရေးတပ်စိတ်ကရဲဘော်တွေမတက်ကြတော့တာပါပဲနိုင်ငံရေးမှုကိုစိုးလင်းကရခင်ဦးစီးလွှမ်းမိုးအသက်ခံရသူဤအိမ်လေးထဲမှာနေပါတယ်ကိုတိုက်ပိတ်ကိုလည်းသူနာခေါ်ထားလိုက်ပါတယ်မြောက်ပိုင်းဖွဲ့ဇီဘီ3လခန့်ပဲကြာအောင်မယ်ထင်ပါတယ်လိုင်စင်စခန်းကို KIO ဥက္ကဋ္ဌကြီးဦးဗရန်ဆိုင်ပြန်ရောက်လာပါတယ်အဲ့ချိန်ကာလက1990နောက်ပိုင်းပြည်တွင်းရွေးကောက်ပွဲမေလ29ရွေးကောက်ပွဲမှာအနိုင်ရတဲ့ NLD ပါတီအမတ်တွေဂန္ဒီညီလာခံကျင်းပခဲ့စဉ်မှာနောက်အစိုးရဖွဲ့မယ်ထင်ခဲ့တာမဖွဲ့ပဲလွတ်တော်ခေါ်ပေးဖို့နဝထရန်တောင်းဆိုတယ်လို့ကြားသိရပါတယ်နဝထကလည်းခေါ်မပေးပဲတစ်မြောင်ဆောင်90ထုတ်ပြန်ပြီးအနိုင်ရပါတီကိုကန့်သက်ချင်းချောက်တဲ့ကြေညာချက်ထုတ်ပြန်ပြီးတော့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရေးဆွဲပြီးမှအာဏာလွှဲပေးမယ်လို့ဆိုခဲ့ပါတယ်မန္တလေးနဲ့အထက်ဗမာပြည်တနေရာမှာ NLD လွတ်တော်အမတ်တွေအစိုးရဖွဲ့ဖို့အစည်းအဝေးလုပ်တာကိုစစ်ထောက်လမ်းရေးတွေဖမ်းဆီးမှုကြောင့်အာဇာနည်ဥပဝင်းသားဒေါက်တာစိန်ဝင်းနဲ့ NLD အမတ်တွေဟာ KNU နယ်မြေဗဟိုမာနယ်ဘလော့ကိုတင်းရှောင်ထွက်ပြေးခဲ့ပြီးတော့ NCGUB ပြည်တော်စုမြန်မာနိုင်ငံညွန်ပေါင်းဆိုရဖွဲ့စည်းပြီးဂါဇအချိန်လည်းဖြစ်ပါတယ်ဥပရန်ဆိုင်ဟာလိုင်စင်စကန်ကိုရောက်ပြီးသိမကြခင်မှာပဲကျွန်တော်တို့မြောက်ပိုင်း ABSDF ကော်မတီဝင်များနဲ့တွေ့ဆုံဆွေးနွေးပြီးနောက်ပိုင်းမှာကျွန်တော်တို့တပ်ဖွဲ့ဝင်များနဲ့လည်းဘုံကြီးကျောင်းမှာတွေ့ဆုံခဲ့ပါတယ်ဘုံကြီးကျောင်းကကျဲတော့လူများများတွေ့ဖို့အဆင်ပြေပါတယ်ဥပဒံဆိုင်ကမန္တလေးတက္ကသိုလ်ကဘွဲရဖြစ်ပြီးတော့ရုပ်ရည်အတော်အတန့်ပြတ်ပါတယ်ရုပ်ရှင်မင်းသားကြီးကောလိပ်ချင်းနေဝင်းတို့လိုအသားရည်လက်လက်နဲ့အတော်လေးလည်းဥပဒေရုပ်ကောင်းပါတယ်ကျွန်တော်တို့ရဲဘော်ရဲမေတွေလည်းဥက္ကဋ္ဌကိုထွန်းအောင်ကျော်ကိုတွေ့ဖို့အင်တိုက်အားတိုက်နှိုးဆော်ပါတယ်ရဲဘော်ရဲမေတွေလည်းတက်ကြပေမဲ့တိတ်မဆွေးနွေးနိုင်ကြပါဘူးဒါပေမဲ့ဥက္ကဋ္ဌကြီးဗရန်ဆိုင်ပါကြောင်လိုင်စင်ဘိုးပြန်ရောက်ချိန် ABSD ရဲ့မြောက်ပိုင်းရဲလို့တပ်ဖွဲ့တစ်ဖွဲ့စည်းဖြစ်ကာစဖြစ်ပါမန္တလေးကလူတစ်ကိုထွန်းအောင်ကျော်ဥက္ကဋ္ဌဖြစ်တာဝန်ယူကာစအချိန်မှာကျွန်တော်တို့တပ်ဖွဲ့အတွက်မဟာမိတ်တိမတ်ပြုလေးစားခံရတဲ့ဖြစ်ရကတော့ဥပရန်ဆိုင်မြောက်ပိုင်းကော်မတီတဲ့နဲ့တွေ့ဆုံဆွေးနွေးစဉ်မှာကိုထွန်းအောင်ကျော်က KIA နယ်မြေမှာဘိန်းစိုက်ပြိုးခြင်းကြောင့် KIA ရဲဘော်တွေကျောင်းသားကျောင်းသူတွေဘိန်းရှူခြင်းဖြစ်ပေါ်စေနိုင်တယ်လို့အမေရိကန်ပါဝင်နိုင်ငံတကာကမ္ဘာလယ်မှာလည်းမူရစေဝါထုတ်လုပ်ချင်းရှူတော့ကကြည့်ရင် KIA ဖက်ဒရယ်တော်လန်ရေးကိုနိုင်ငံရေးရတိတ်ခါကြနိုင်တယ်လမ်းကြောင်းမှိန်နိုင်တယ်ဒါကြောင့်ဘိန်းစိုက်ခင်းတွေကိုဖျက်သိမ်းတင်ကြောင်းဗရန်ဆိုင်ကိုကြံပေးခဲ့ပါတယ်အကယ်၍အကြံပေးမှုကိုလက်ခံပါကနိုင်ငံတကာမီဒီယာများခေါ်ပြီးတော့မှတ်တမ်းဗီဒီယိုနဲ့ကဘာတိလှုပ်တင်ကြောင်းကိုလည်းအကြံပေးချက်ကို KIO ဥက္ကဋ္ဌကြီးဗရန်ဆိုင်ကလက်ခံခဲ့ပြီးတော့ပါကြောင့်ဒေသ KIA ရဲ့တန်လိုင်းကတောင်စခန်းမှာ KIA ဘိန်းစိုက်ခင်းတွေဖျက်သိမ်းအောင်မြင်ခြင်းကိုနိုင်ငံတကာမီဒီယာတွေဖိတ်ခေါ်ပြီးထမင်းအကျွေးမွေးနဲ့ကဘာကတိအောင်တခန်းတနာပြုလို့ကျင်းပခဲ့ပါတယ်ဥပဒံဆိုင်ဟာကိုကြီးကိုထွန်းအောင်ကျော်ရဲ့နိုင်ငံရေးအမြင်ကိုအတိအမှတ်ပြုခဲ့ပါတယ်အဲ့ဒီအခမ်းအနားပြီးမြောက်ပိုင်းကော်မတီဖွဲ့ပြီး3-4လခန့်ကြာမှရခင်ဦးစီးမှုဟောင်းကိုလာထေးဟာလိုင်စင်စကန်ကိုပြန်ရောက်လာပါတယ်
သူစီမကော်မတီပေါ်ကောင်းချင်းစိုးချင်းပြောတယ်မကြားသလိုစကားလည်းတွေ့မိသလောက်တော်နေပါတယ်သူဟာတောင်ပိုင်း ABSD ရဲ့ဘို့ကော်မတီအဖွဲ့ထဲမှာပါပါတယ်901ကချင်ဒေသကနေဥက္ကဋ္ဌကိုထွန်းအောင်ကျော်ခင်မာတဲ့ကြော်နဲ့လှထေးတို့နှစ်ဦးကဘို့စခန်းကိုရောက်ပြီး1990ဂျွန်လခန့်မှာမြောက်ပိုင်းကိုထွန်းအောင်ကျော်ဥက္ကဋ္ဌဖြစ်နေခြင်းဟိုဥက္ကဋ္ဌဟာကိုမိုးသီးစွန်ဖြစ်ပါတယ်ကိုမိုးသီးစွန်ဟာပြည်တွင်းမှာ88မျိုးဆက်ကျောင်းသားကောင်းဆောင်နဲ့လူပေါင်းတစ်ပါကတိဥက္ကဋ္ဌကနေ1989ခုမတ်လနဲ့ဧပြီလလောက်မှာ ABSD ရဲ့ဗဟိုကိုရှောင်းတိန်တောခိုခဲ့ပြီး1989 ABSD ရဲ့ကော်မတီချန်ပီယံဖြစ်ခန့်ခြင်းခံပြီး1990 ABSD ရဲ့ဗဟိုကော်မတီရွေးကောက်ပွဲမှာတောင်ပိုင်းဥက္ကဋ္ဌအဖြစ်လာခဲ့တာပါကိုလာထေးကအတော်လေးတည်ငြိမ်ပါတယ်စကားလည်းနဲပုံရပါတယ်ညနေတိုင်းတော့ရက်တောက်တာတွေ့ရပါတယ်ဒီနေ့ကျွန်တော်လိုင်းစင်ဒေတာကအီတို့ရက်ဆိုင်မှာရက်သွားတောက်ရာမှာတွေ့တော့ကျွန်တော်ကိုခေါ်တောက်ရာကနေ3-4ချိန်တူအတော်လေးကိုတောက်ဖူးလိုက်တယ်လို့အတူလဲတောက်ဖူးပါတယ်လက်ရှိမြောက်ပိုင်းကော်မတီနဲ့ပတ်သက်ပြီးပြောဆိုတဲ့အတန်ကိုမကြားပါဘူး3-4လလောက်ကြာမှာတော့ကိုလာထေးဘကိုစခန်းကိုပြန်သွားတော့ကိုစိုးလင်းလည်းပါသွားပါတယ်ဆိုဘကိုဆိုတာတောင်ပိုင်းပေါ့ဗျာနော် ABS ရဲ့ဘကိုဆိုတာကတောင်ပိုင်းမာနယ်ဘလောကိုမိုးသီးစွန်ဥက္ကဋ္ဌရှိနေတဲ့နေရာအဲ့ဒါကိုတောင်ပိုင်းဘကိုလို့ခေါ်ပါတယ်နော်အခုဖတ်ပြနေတဲ့အကြောင်းချင်းရာတွေကကိုဘိုးကျော်တို့နေထိုင်နေတဲ့နေရာကြတော့ကချင်ပြည်နယ်ပေါ့နော်မြန်မာပြည်မြောက်ပိုင်းကချင်ပြည်နယ်ပါကြောင်ဒေသသူက ABSD ရဲ့မြောက်ပိုင်းဆိုပြီးတော့သူကတီးတန့်ပြန်ပြီးထူထောင်ထားတယ်ဟလားဆို ABSD ရဲ့တောင်ပိုင်းဘဟိုကတသက်ရှိပြီးသားဖြစ်တယ်အဲ့မှာကိုမိုးသီးစွန်ဥက္ကဋ္ဌနော်အခု ABSD ရဲ့မြောက်ပိုင်းပါကြောင်ဒေသမှာကိုထွန်းကျော်ဥက္ကဋ္ဌကျွန်တော်အဲ့အချိန်မှာတာဝန်ထမ်းဆောင်နေပါတယ်မျိုးဝင်းတို့ကတွန်းပေးလိုက်တာလားသူကိုတိုင်ပဲသွားကျင်တာလားတော့မသိပါဘူးဗျာအရင်ထော့ပို့တာဝန်ခံကြားလေးကကိုမျိုးဝင်းနဲ့အတူတိုက်ရင်9ကိုပါသွားပါတယ်သူနဲ့တွဲပြီးလုပ်နေတဲ့ရဲဘော်တယောက်လည်းပါသွားပါတယ်စစ်ကြောင်းထွက်ရပါရုတ်တရက်ထော့ပို့တာဝန်ခံပါသွားတော့အဲ့ဒီနေရာကိုရဲမေထက်ကိုယာယီခံပေးလိုက်ပါတယ်တလားတော့ကြာမယ်ထင်ပါတယ်ဧပြီလမှာစပါတယ်မမရ1990ကြံကာလာကြီးမှာကျွန်တော်တို့ရက်သားပြီးထောက်ဖို့ယုံထက်စီကိုသွားတော့စဖို့ကြောင်းမှာစီယုံတယုံဒေကဝနာဇောရုပ်ရှင်မင်းသားကြီးဦးဇော်ခင်ရဲ့သားနဲ့ထက်တို့က EC ကလီလုပ်နေတာတွေ့ရပါတယ်ကျွန်တော်လည်းကြာထိုင်ဖို့မတင်ဘူးလေလို့စဉ်းစားပြီးအထမှာမိဘကထင်းချောင်းခလုတ်တိုက်မိပြီးတဲထားတဲ့ထမင်းအိုးကိုထိုးမိပြီးထမင်းအိုးမှောက်သွားပါတော့တယ်ဟာကျွန်တော်ကသွားပြီငါတော့ထက်ရန်တွေးပြီးလို့မှတ်တာဟေးအဲ့မှာထက်ကသွားဖိုးကျော်ငါထက်တယ်လိုက်မယ်လို့အေးစစ်ပြောလို့ကျွန်တော်လည်းအတော်စိတ်မကောင်းဖြစ်ပြီးအင်မတန်သဘောကောင်းတဲ့ထက်ပုံစံကိုလည်းကျွန်တော်စိတ်ထဲအတော်ကျေနပ်နေမိပါတယ်ထက်ကရုပ်ချောကောင်မလေးတယောက်စိတ်ကြီးသားနဲ့ချိုသားတဲ့စကားသံလေးကြားရတော့ချစ်စရာလွန်ကောင်းနေတာပေါ့ဒီကောင်မလေးကရုပ်ကလေးကချောသလောက်အတော်စွာတယ်ဗျသူမျက်နှာလေးကအဲ့ဒီခေတ်ကမင်းသမီးထက်မိုးဦးတို့လိုဖြူချောလေးနာမည်တင်စင်တာမဟုတ်ဘူးဗျရုပ်ကလည်းတော်တော်ပဲခက်စင်ပဲနှခမ်းနားမှာမှဲကြီးတစ်လုံးကထင်းထင်းရှားပေါ်နေသေးတယ်အဲ့ဒါဟိုကပိုလှသွားတာဗျကျွန်တော်စစ်ရုံးကိုရောက်ခါစမှာရှေတန်းခရိုင်ကနေလိုင်းစင်ကိုပြန်ရောက်လာပြီးကျွန်တော်စစ်ရုံးသားကချောင်းလေးမှာအဝိရှော်နေတော့ထက်ကိုကျွန်တော်စတွေ့ဘူးတာဗျရုပ်ကလေးကချောကိုလုံးလေးကလည်းဖြွန်းကလေးဆိုတော့ကျွန်တော်တက်ကြီးမဲ့ထင်းပြီးမထက်လို့ခေါ်လိုက်မိတယ်နောက်တော့ရင်းနှီးလာတော့မှအမေကျေးဇူးရှင်ကကျွန်တော်တဲ့2နှစ်တောင်ငယ်နေသေးတယ်ဗမော်သူလို့သိရပြီးနန်းစောတို့နဲ့အတူတူပေါ့
1990ရောက်မှကျွန်တော်ကအသက်19နှစ်ဆိုတော့ထက်ထက်က18နှစ်လောက်ပဲရှိသေးတယ်ဆိုတော့အဲ့ဒီခေတ်ကလည်းလားရှစ်လေးလုံးရဲ့ GZ လေးတွေပေါ့ဗျာနော်ရှစ်လေးလုံးရဲ့ generation new generation လေးတွေပေါ့ဗျာရှစ်လေးလုံးကာလတော့ဟလားအသက်20အောက်လေးတွေပေါ့ဟလားဆိုတော့ဒီ2021ဆိုရင်လည်းဒါသူတို့ခေါ်ခေါ်နေတဲ့ GZ တွေ generation Z တွေ new generation တွေပေါ့ဗျာအခုသူတို့ခေါ်နေတဲ့ဒီလှူရှားမှုတွေမှာပါနေတဲ့ကလေးတွေကလည်းဗျာအသက်20ပတ်ဝန်းကျင်ပေါ့ဟလားအားမသိတတ်တဲ့ဟာလေးတွေမဟုတ်ထက်ထက်ကစွာရာပါဇက်တင်မဟုတ်ဘူးဟာလူပါစွာရာလို့တန်ချောင်းကကျွန်တော်ကိုပြောပါတယ်ဖိုးကြော်ရမင်းညံ့လိုက်တာမင်းကယောက်ျားလေးဖြစ်ပြီးရအောင်မြူနိုင်ဘူးကိုတန်ချောင်းကကျွန်တော်တို့ကိုတဲ့ပစ္စည်းတစ်ခုလှမ်းပေးတယ်တဲ့အဲ့ဒါကိုထက်ထက်ကလှမ်းယူလိုက်တယ်ပေါ့ဗျာကိုဖိုးကျော်ကမမိလိုက်ဘူးပေါ့ထက်ထက်ကမိသွားတယ်အဲ့မှနေကိုတန်ချောင်းကပြောတာဟဲ့အောင်နဲ့မင်းကယောက်ျားလေးဖြစ်ပြီးငါပေးတဲ့ဟာကိုမင်းရအောင်မယူလိုက်နိုင်ဘူးမထက်တက်လှင်တယ်ပေါ့ထက်တက်ကရသွားပြီးငါပေးလိုက်တဲ့ပစ္စည်းကိုနော်ကိုတန်ချောင်းကလည်းဗျာတဲ့ကျွန်တော်ကအယောက်ျားလေးပဲဗျအတင်းမယူခြင်းပါဘူးတကယ်ရှင်ပြီးလုံးရင်ဘသူရမလဲဗျမင်းကလေးကိုတကယ်တော့ကျွန်တော်နိုင်တာပဲတဲ့ဒါပေမဲ့ကျွန်တော်မယူပါဘူးဗျာမင်းကလေးနဲ့ယောက်ျားလေးလူချင်းလုံးထွေးပြီးပစ္စည်းလူနေရင်ဘယ်တောင်းကကြည့်ယောက်ျားလေးကအသာကြီးပါဗျပစ္စည်းပြန်ပေးရင်တော့လုံးထွေးနေချိန်မှာမင်းကဖက်ပြီးနမ်းလို့တော့ရတယ်လေကွာဟာကျွန်တော်ပါရိုက်ခံရမလားလက်သေးနဲ့ချစ်ခံရမလားမပြောနိုင်ပါဘူးဗျာထက်ကလည်းခက်ဆွဆွနဲ့ဗျမြောက်ဝေးတာပေါ့ဗျာနော်လူငယ်တဘာဝဆိုတော့လူကြီးတွေဟိုကာလာသားကောင်းနေရလားတောထဲမှာဆိုတော့ဒါလူငယ်တဘာဝအပြူလူပြူလေးတွေကတယောက်အီစီကလီလုံးနေတော့မြောက်ဝေးတာပေါ့အဲ့ဒါမြောက်ဝေးတော့ဟိုကလည်းကြက်ပြီးတော့ကိုဘိုးကျော်မလုပ်ဘူးတဲ့နော်တကယ်အတင်းလူရင်တော့ရတာပေါ့တဲ့သူကလည်းပြန်ပြီးတော့အထထားရတာဟုတ်လားအခုလည်းကြံပါဗျာတဲ့အရက်ရှိန်လေးနဲ့ EC ကလီလုံးမလို့ပါပဲမောင်ဝနာဇော်ကရှေ့ကနေဦးပြီးတော့သူတို့နှစ်ယောက်ဖြစ်နေတော့ကျွန်တော်ပြန်ထွက်လာကမှထမင်းအိုးမှောက်တဲ့ဂိမ်းစိုက်နေတာကျွန်တော်တို့ចောင်းသားတက်မှာလည်းအမတ်6ကခပြီးချိန်မှာမြောက်ပိုင်းဖွဲပြီးချိန်မှာရဲဘော်300လောက်ရှိပြီးရဲမေတွေက30ကျော်လောက်ပဲရှိတယ်ဆယ်စားတစားပါဗျာចောင်းသားရဲဘော်ရဲမေချင်းသာပြန်ကြရမယ်ဆိုရဲမေတယောက်ကိုရဲဘော်10ယောက်လောက်ကပတ်ချုံဟီးပြီးတော့ကိုရီးယားဖလားကန်တယ်လို့ဖလားတစ်လုံးထဲကို10ယောက်လောက်လူရမယ်ကိန်းဗျအဲ့ဒီမှာထက်ကလိုင်စင်ရောက်ချိန်မှာသူနဲ့တူပြန်ရောက်လာတဲ့ရဲဘော်နဲ့ရီးစားဖြစ်နေတယ်လို့ကြားမိတာပဲဗျာ1990ကြံကာလမှာတော့သူ့ဘဲကရှေ့တန်းပြန်ထွက်သွားတော့နောက်တန်းမှာတန်းစီစရာဆွဲဖို့ပြင်ကြတာပေါ့ဗျာဟလားဆိုခုခေတ်2021 GZ လေးလို့နေမှာပေါ့ဗျာကျွန်တော်တို့လည်းလားဟန်ငိမ့်ဦးတို့ဘာလို့ဗီဒီယိုလေးတွေခင်ဗျားတို့လည်းကြည့်ရမှာပေါ့နော်ဟန်ငိမ့်ဦးလေးဗျာ2021 GZ လောကမှာလားသူစီကနေတော့ဒီ HD လေးတွေထွက်တာပဲ1988တုန်းကတော့ HD မထွက်သေးဘူးပေါ့ဗျာနော်ခု2021က HD တွေထွက်တယ်ဆိုဘာလဲတော့မသိဘူးဗျာသူများတွေကလင်းပါဆိုကျွန်တော်တို့လည်း Messenger နဲ့သွားကြည့်တော့တွေ့ဘူးတယ်နော်တော်ထဲမှာ GZ လူငယ်လေးတွေပေါ့ဗျာလူငယ်တဘာဝသွေးသားတောင်းကြတော့တယောက်နဲ့တယောက်ဒီဟွာတွင်းကြီးမှာလိန်ဆက်ဆံကြတာတွေပါပေါ့နော်အဲ့ဒါလေးထွက်လာတယ်အဲ့ခွေလေးတွေဒါလောကတဘာဝပေါ့ဗျာနော်ဒါတခုမှရှိတာမဟုတ်ရှေးခေတ်တည်းကလည်းရှိတယ်ဆိုတော့ကျွန်တော်ပြောပြလူငယ်ပြီးရင်ခုံကြတာပေါ့ဗျာတဲ့ထက်ကလည်းဖြူချောလေးဆိုတော့ခုံကျင်စရာပဲဗျကျွန်တော်ထပ်သိရတာကစစ်တက်
စစ်ရုံးကပဲမိုးညင်းဇော်ဝင်းထွန်းကကျွေနေတယ်ဆိုပဲဗျထက်ကတော့ကြံသာပြီးသွားတယ်ဘသူကိုမှပြန်ကြိုက်တယ်လို့မကြားမိပါဘူးစစ်ရုံးကကြီးပဲ၄ယောက်ကျွန်တော်မသိတဲ့လူဘယ်နှယောက်လဲမသိသေးဘူးနောက်ကျွန်တော်ကိုထောက်ဖို့တာဝန်ခံတာဝန်ပေးတော့စစ်ရုံးကနေကျူကိုရွှေ့ပါတယ်အဲ့ချိန်မှာနောင်ရာပါအပတ်စဉ်6ခါခွေးပြီးလို့လိုင်စင်ရောက်နေပြီးဂိနေတဲ့စမ်းကြောင်းကနေတူထွက်ပြီးမန္တလေးမှာကြံခဲ့တဲ့မိုးဟင်းကိုခေါ်ပြီးတဲတူလောက်ကင်ကြပါတယ်နောက်ကျွန်တော်တို့နေခဲ့တဲ့လူသစ်ဆောင်ကရဲဘော်တယောက်ကိုပါဈေးနေရိတ်ခါဝယ်ရင်တူခေါ်ရပါတယ်လိုင်စင်ရှိတပ်ဖွဲ့အင်အားပေါ်မှာမူတီဗီဘန္နာရေးကစစ်ရုံးကိုငွေချပေးပါတယ်စစ်ရုံးကနေငွေထုတ်ပြီး KIA လိုင်စင်စခန်းရှိဈေးမှာအသားငါအတီးရွက်ဝယ်ပြီးတဲလိုက်လူရေတွက်အတိုင်းခွဲချမ်းပြီးတော့စကမ်းမှုကခရမိုးပြီးလာယူခိုင်းပါတယ်နှစ်ပတ်သုံးပတ်လောက်ဒီစေယုံတာဝန်ကတက်ကြက်ခမောင်ဇော်ကကျွန်တော်ကငွေမကင်ခိုင်းပဲငွေထုတ်လက်မှတ်ထိုးခိုင်းပြီးသူကငွေကင်ပါတယ်ကျွန်တော်နဲ့မိုးဟင်းကရိတ်ခါထုတ်တယ်ပြီးပြန်လာဝေချမ်းရေးလောက်ရပါတယ်ထောက်ဖို့တာဝန်ခံကငွေမကင်ရပဲပစ္စည်းတယ်ပဲလောက်ရတာဟာနီလမကြလို့သုံးပတ်မြောက်လောက်မှာကျွန်တော်ကိုခမောင်ဇော်ကိုတိုက်ခံလုပ်ပြီးမလိုက်ခိုင်းတော့ပဲကျွန်တော်ဘာသာငွေထုတ်ငွေကင်ပြီးကုံစင်းနှုံးဒီပုံငွေချိန်ပြီးငွေချမ်းခံခွဲရပါတယ်ဝက်သားသုံးမဲသားကိုထုတ်ငွေနဲ့ချိန်ပြီးဝယ်အာလူနဲ့ဟင်းဒီရွက်ဒီစီဝယ်ဖို့ချိုမုတ်ဒီဝယ်ဖို့အားလုံးငွေနဲ့ချိန်ဝယ်ရပါတယ်နေ့တိုင်းရေခဲတဲ့ရက်မှာမနေ့9နာရီလောက်ထဝယ်ရတာမို့ကျွန်တော်နဲ့မိုးဟင်းတို့နှစ်ယောက်ချမ်းအေးတာမှလက်ချောင်းဒီကွေးဆန်းလို့အစင်မပြေကျင်တာမို့ကချင်မီးတော့ရက်ကလေးတစ်ပိုင်းကိုအားပေးရပါတယ်ရန်ကုန်မှာအရင်မတော့တတ်တဲ့ကျွန်တော်ပါကြောင်ဒေသရာသီဥတုအောက်မှာတောက်ရပါတယ်ရေခဲတဲ့ရက်မှာမနဲ့စောကြီးထားရတာလေဗျာရမကာကချင်မီးတော့ကိုစေးဖြစ်မိဝဲကြရပါတယ်ကိုစိုးလင်းဦးစီအောင်ကိုလာထင်းနဲ့တောင်ပိုင်းဘဟုကိုပါသွားပြီးနောက်ရင်းစနစ်ရွှေကူခရိုင်ကိုရောက်နေတဲ့ဦးလေးစိန်ကိုနိုင်စီတာဝန်ခံဖြစ်တာဝန်ပေးပါတယ်ရုံးအဖွဲ့ဝင်ဖြစ်ရင်901တိုးချက်ရေးအတွက်ကျွန်တော်တို့ပါချောင်းလိုင်စင်စခန်းရောက်နိုင်လင်းတန်ထိုက်ကိုတက်အောင်တို့နဲ့တူကျွန်တော်တို့တာဝန်ပေးပါတယ်1990ခုလောက်ထင်းပါတယ် ABSDF ဘဟိုကနေတိုင်ရင်တိုးချက်ရေးအတွက်ဘော်ဒါလိုင်းတစ်လျှောက်လက်နက်ကင်တိုင်းရင်သားတော်လှန်ရေးတပ်ဖွဲ့စခန်းတွေကိုဖျက်ဆီးပြီး8လခန့်အကြာမှာကိုတိုက်ထုံးဦးဆောင်တဲ့တပ်ဖွဲ့ဟာလိုင်စင်စခန်းကနေတက်အင်အားဖြည့်စည်းရန်ကြီးရွက်ချက်နဲ့ပါကြောင်းလိုင်စင်ရှိမြောက်ပိုင်းစခန်းမှာခိတ္တလာရောက်တက်ဆွဲခဲ့ပါတယ်အဲ့တရင်901ပါသူတို့ဒီကရည်ရွယ်ချက်ကမြောက်ပိုင်းကနေတက်အင်အားဖြည့်စည်းပေးဖို့ပါ1တရင်မူတိုက်ထုံးဦးရန်ကုန်2တက်စုမှုထိန်လင်းအောင်ကြိုက်ထူ3စေးမှုကိုသိန်းထွန်းမအူပင်4ကိုသက်အောင်ရန်ကုန်5ကိုတန်းထွတ်ပကိုး6စိုးနိုင်ဦးယခုနယ်သာလန်9ကိုမမောင်ဦးပကိုး8ကိုတန်းထိုက်ရန်ကုန်9ကိုကျော်မျိုးကြိုက်ထူ30အောင်ဆန်းဦးကိုတွတ်ပြီးတိုက်ပွဲကြ17စမ်းမြင့်ကိုပကိုး1995တွင်တေဆုံးစနစ်အောင်နိုင်ပကိုး73ကိုလှဝေတို့ဖြစ်ကြပါတယ်တို့တူ1990ပြည့်နှစ်ကျွန်တော်တို့မြောက်ပိုင်းလိုင်စင်မှာ ABSD ရဲ့မြောက်ပိုင်းတပ်ဖွဲ့တစ်ဖွဲ့စည်းပြီးကာလမှာပဲ SSC ရှမ်းတပ်မတော်ကအပြစ်ခတ်ရက်စဲပြီးငြိမ်းချမ်းရေးယူလိုက်တဲ့အတွက်လိုင်စင်စခန်းကို ABSD ရဲ့401တိုင်ရင်မှအင်အားတချို့လည်းရောက်လာခဲ့ပါတယ်သူတို့ကိုစခန်းအတွင်းရေမှုကိုတန်လွင်တိုင်ရင်မှုဇော်နောင်တို့ကဥဆောင်ပြီးခေါ်လာတာပါနှစ်ဖက်ကကြာမှာကြံခဲ့တဲ့တပ်ဖွဲ့ဝင်တွေကိုသွားခေါ်အောင်မဲဆိုပြီးပြန်သွားတော့ကြံတပ်ဖွဲ့ဝင်တွေနဲ့အတူအလင်းဝင်လိုက်သလားအဖမ်းခံရသလားတေချာမသိပါဘူးဗျာပြန်မလာတော့ပါဘူးအဲ့မှာလိုင်စင်မှာကြံခဲ့တဲ့သူတွေကတော့1ကိုတိုးကြီးရန်ကုန်ဒေါဘုံ2ကိုမမောင်ဒလ3ကိုအောင်ကျော်မြင့်ဒေါဘုံမြောက်ပိုင်းကျင်းသား55ဦးထွက်ပြေးစဉ်မှာတေဆုံးခဲ့သူ4ကိုပြည်စိုးနိုင်စစ်ကြောရေးတွင်တည်ဆုံးခဲ့သူ5ကိုဇော်မိုးစေးမှုစမ်းကြောင်း6
မက်ခင်ရွှေလိုက်မန္တလေးရဲဘော်ကိုတန်ခဲ့မိန်းမတို့ဖြစ်ကြပါတယ်901တပ်ဖွဲ့ဝင်တွေကိုနိုင်စီမှာတာဝန်ပေးခဲ့လို့401တပ်ဖွဲ့ဝင်ကိုတိုးကြီးစစ်ရုံးဇော်မိုး OPT စေကန်းပြည်စိုးနိုင်ထောက်ဖို့စသဖြင့်တာဝန်ပေးလိုက်ပါတယ်401တပ်ဖွဲ့ဝင်များလိုင်စင်ကိုရောက်လာတဲ့အခါမှာထူးထူးခြားခြားရဲမေတယောက်သာပါလာသလိုမက်ခင်ရွှေလိုက်ရတာမန်မင်းကလေးတယောက်ထက်ထက်မြက်တဲ့အရက်တော်တော်ကြမ်းကြမ်းအသားညွညူနဲ့မှုထူးခြားမှုတော့ရှိပါတယ်နော်မက်ခင်ရွှေလိုက်ကူတော့အော်စတြေးလျမှာနိုင်ငံရေးခိုးလုံနေပါပြီနော်မငယ်နန်းအောင်ထွေးကြီးတို့လည်းအော်စတြေးလျမှာပဲရှိပါတယ်သူမဟာတဲ့တာမန်မင်းကလေးတွေထက်အရက်မြင့်ပါတယ်ယောက်ျားဆန်ဆန်စီးကလေးတောက်တတ်ပါတယ်အရက်တွေဘာတွေလည်းတောက်တတ်တယ်လို့သိရပါတယ်အဲ့လိုဇေယိုက်ရှိလို့အရက်သူဈေးတယ်တယောက်တော့မဟုတ်ဘူးဗျမန္တလေးတက္ကသိုလ်က BA ဂုံဒူတန်းကျောင်းသူတယောက်တဲ့အသားညိုညိုမျက်နှာဝိုင်းဝိုင်းအရက်မြင့်မြင့်နဲ့မိန်းမချောတယောက်မဟုတ်သလိုရုပ်ဆိုးဆိုးလည်းမဟုတ်ဘူးဗျမျက်နှာတစ်ခုလုံးမှာစန့်ကျင်ဘက်ယောက်ျားလေးတွေကိုဆွဲဆောင်နိုင်တာတော့မျက်လုံးဝိုင်းဝိုင်းကျဲကျဲနဲ့အရေလဲနေတာပဲဗျသမင်မျက်လုံးလို့ပြောရမလားမသိဘူးဗျအနေကြလာတော့မိန်းမဆန်တဲ့ဝိစင်မှုဘောဒီဘတ်တီဝတ်တတ်ပေမဲ့သူမဟာ womanism ယောက်ျားများအားအထင်မကြီးတတ်သော80ဝါဒီဆန္ဒကိုသိလိုက်ရပါတယ်မန္တလေးကဥက္ကဋ္ဌကိုထောအောင်ကျော်ကိုအောင်နိုင်ကိုစိုးလင်းတို့နဲ့အတော်ရင်းနှီးပြီးဥက္ကဋ္ဌကိုကိုကြီးလို့ပဲခေါ်ပါတယ် CF တန်ချောင်းကသူ့ပုံစံကိုအတော်သဘောကျတယ်ဗျကြိုက်တာတော့မဟုတ်ပါဘူးတာမန်မင်းကလေးတယောက်တည်းထူးခြားမှုကိုပါစီကလဲလဲဘူးလိုက်ပေးတတ်တယ်ဗျ901တိုက်ရင်ရောက်လာတဲ့အခါအစင်မပြေမှုလေးတွေကြုံလာပါတယ်ကျွန်တော်တို့စခန်းအလံတင်တဲ့အခါလိုင်စင်ဗဟိုရှိတပ်ဖွဲ့ဝင်များသစ္စာဒိဋ္ဌံ၄ချက်ဆိုရပါတယ်အဲ့ကိစ္စနဲ့ပတ်သက်ပြီးတော့တက်စုမှုထိန်လင်းအောင်ဥက္ကဋ္ဌနဲ့လာဆွေးနွေးပါတယ် ABS ရဲ့ဗဟိုမှာသစ္စာဒိဋ္ဌံ၃ချက်သာဖြစ်ပြီးဗဟိုနဲ့ကွဲလွဲနေတယ်တဲ့ဆို ABS ရဲ့ဗဟိုတောင်ပိုင်းပေါ့ဗျာနော်တောင်ပိုင်းမှာကျတော့၃ချက်ပဲဆိုရတယ်တဲ့ဘာကြောင့်မြောက်ပိုင်းက၄ချက်ဆိုရတာလဲတဲ့မြောက်ပိုင်းနဲ့ ABS ရဲ့တဲ့ဗဟိုတဲ့စခန်းလုံးနာမည်တက်ခြင်းက ABS ရဲ့မှာဗဟိုနှစ်ခုဖြစ်နေကြောင်းတဲ့အဲ့ဒါဒီထောက်ပြတဲ့အတွက်မျိုးဝင်တန်ချောင်းတို့နဲ့အတော်လေးကတော့ကစားဖြစ်ပါနော်တက်စုမှုထိန်လင်းအောင်နဲ့မျိုးဝင်တို့တန်ချောင်းတို့နဲ့ကတော့ကစားဖြစ်တယ်တဲ့ဒီလိုနဲ့မြောက်ပိုင်း ABS ရဲ့ဖြစ်ပြီးလို့2လ3လခန့်အကြာမှာနောင်ရာပါစခန်းမှာပဲပတ်စင်6ခခွေးတင်နန်းပြီးဆုံးခဲ့ပြီးတက်အင်အားဟာတိုးလာပါတယ် KIA ကစူစောင်းရေးဆွဲခဲ့တဲ့သူတွေထဲမှာမိမိတို့နယ်မြေဒေသသားတွေပါလာရင်မျိုးဝင်းတန်ချောင်းတို့ကသွားခေါ်တာရင်ကာယကံရှင်ဒီကိုယ်တိုင်ကကျောင်းသားတက်ထဲလိုက်ဖို့သဘောတူတာရဲ့ကြောင့်ရဲဘော်ရဲမေ10ဦးလောက်လဲတိုးလာပါတယ်၎င်းတို့ကတော့1ရဲဘော်ဇော်ဝင်းတို့2ရဲမေမတ်တွေ3ရဲမေမတ်နွယ်4ရဲမေမတ်အေးခေါ်မတ်ကြီးအေး5ရဲမေမတ်ဝေ6ရဲဘော်စိုးလင်ပြကြီးနာဒုတိယနှစ်9ရဲမေတင်ဆန်းစသဖြင့်10ယောက်ရှိပါတယ်အဲ့လိုတက်အင်အားများလာတဲ့အတွက်တက်ရင်တွေပြန်ဖွဲ့ပါတယ်တက်ရင်901ရင်မှုအောင်စေဦးမိုးညင်းတက်ခွဲမှုဝတာဒုရန်ကုန်တက်ရင်902ရင်မှုအောင်တန်းခေါ်ဘာချမ်းမိုးညင်းတို့ဖြစ်ပြီးတက်ရင်တရင်ကို100ကျော်ရှိပြီးဌာနဆိုင်ရာတွေကိုတော့ ABSDF Northern Burma အဖွဲ့ဝင်ဖြစ်စရင်ထုတ်ပြန်ပါတယ်ကျွန်တော်ကလည်း 9C အဖွဲ့ဝင်ဆိုတော့ ABSDF NB ဒီစိတ်ကို uniform အင်ဂျီမှာတက်ရပါတယ်တက်ရင်နဲ့ရင်ပြန်ဖွဲ့ရမှာ901တက်ခွဲမှုရခင်လဲခွဲမှုကလွဲရင်တက်ရင်မှုတက်ခွဲမှုတက်စုမှုတွေကမိုးညင်းသားတွေပဲများပါတယ်ရခင်901တက်ရင်မှာတက်စုမှု
အောင်ဆွေဦးနဲ့တက်စုမှုအောင်တန်းတို့ဟာတိုင်ရင်မှုတွေဖြစ်လာကြပြီးတပတ်လောက်ကြာတော့မျိုးဝင်းဟာကျွန်တော်တို့ရုံကိုဝင်စင်မှာဘိုတာဒုရင်မှုမဖြစ်တာကိုမေးကြည့်တော့ရခင်ခွဲမှုဦးငါဟာတဲ့မတိမ်မှုနဲ့ချုပ်ခံရစဉ်တက်ခံလိုက်ရတာကိုရင်း17ခွဲမှုဘိုတာဒုတပ်ဖွဲ့မှမကျေနပ်လို့မျိုးဝင်းကော်မတီအား challenge လုပ်ဖို့အလိုင်းစင်ဘိုကိုတက်လာပြီးလက်ချဟောမှာတက်ခွဲခဲ့တဲ့တက်တွင်းအာခံမှုကြောင့်တဲ့တာဒုဟာတက်ရင်မှုမဖြစ်တာပါတဲ့အဲ့နဲ့1990ဖေဖော်ဝါရီလမတ်လခန့်ပတ်စင်ကတင်နန်းသားတွေတပိတ်မောက်ပြီးတင်နန်းပြန်တက်လို့ရဲဘော်ဖြစ်ပြီးဂါဇမှာထောက်ဖို့တာဝန်ခံကြားလေးပစ္စည်းဝယ်ရတရုတ်ပြည်တဲ့အသွားထင်းပါတယ်တေချာတော့မမှတ်မိပါဘူးရဲမေနဲ့ခွဲမှုဦးငါတို့ပါသွားကြပါတယ်တရုတ်တဲခိုကမ်းမှာတဲခိုနေကြစဉ်မှာဦးငါနဲ့ရဲမေတို့မှားယွင်းခဲ့ကြပြီးလိုင်စင်ဒေတာကိုပြန်ရောက်တော့တပတ်ခန့်ကြာမှလူကြီးတယောက်ကတိလိုက်ပုံရပါတယ်ကာယကံရှင်ကတိုင်တီတော့မဟုတ်ပါဘူးဒီကိစ္စကိုရေးယူဖို့တက်ခွဲမှုဦးငါကိုစခန်းမှုယုံရှေ့ချုပ်ထဲမှာချုပ်လိုက်ပါတယ်တက်ခွဲမှုဦးငါဟာတက်မှုတယောက်ဖြစ်ပြီးအသားဖြူဖြူဗလာတောင်းတောက်အရက်9ပေ10လက်မလောက်ရှိပါတယ်ထောင်မောင်းနဲ့ဘယ်ရီကအုပ်ထုစောင်းလိုက်ရင်အင်မတန်ကိုကြည်ကောင်းပြီးတော့ရမ်ဘိုမင်းသားစတားလုံးလိုတော့ထင်ရပါတယ်အောက်ခြေရဲဘော်တွေပေါ်လဲအတော်ဆက်ဆံရေးကောင်းပြီးငဲ့ညာတက်တဲ့သဘောလဲတွေ့ရပါတယ်ကျွန်တော် OPT မှာနေစဉ်စေယုံဘက်အသွားစေယုံစဖို့ကြောင်တဲကနေထမင်းခေါ်ကျွေးတာတခါကြုံဦးခဲ့ပါတယ်ရဲဘော်တွေကလည်းလေးစားခံရခြင်းခံရသူဖြစ်ပါတယ်ဒီလိုရေးယူခြင်းခံရခြင်းနဲ့ဒီသတင်းဟာတက်တွင်းကိုပြတ်သွားတဲ့အတွက်တော်ရှက်သွားပုံရပါတယ်အချုပ်ခန်းကိုကန်ကြောက်ပြီးအချုပ်ကိုဖောက်ခဲ့ပါတယ်သူ့ကိုအချုပ်ခန်းစောင့်တဲ့ရဲဘော်အောင်ဘူဒဇယ်ကပြစ်ခတ်လို့ပွဲချင်းပြီးပဲတည်သွားခဲ့ပါတယ်နောက်တမ်းမှုကိုထူးထူးကပြစ်မိတ်ပေးရတယ်လို့ဆိုပါတယ်အချုပ်ခန်းဖောက်ရင်ပြစ်တတ်ဖို့ပါအဲ့လိုတရင်မှုဦးငါတေဆုံးသွားတဲ့သတင်းကိုပြန်ကြားရတဲ့တရင်17မှာရှိတဲ့တက်ခွဲမှုဘိုတာဒုဥဆောင်တဲ့တက်ခွဲဟာဒီဖြစ်ရအတွက်မကျေနပ်ပဲမျိုးဝင်းကော်မတီကိုဖြုတ်ချမယ်ဆိုပြီးလိုင်စင်ကိုတက်လာခဲ့ပါတယ်ဒါပေမဲ့ဘလူပြေလေသွားရတော့မသိလိုက်ဘူးဒါပေမဲ့ထူးခြားတာကတော့ဦးငါဟာမျိုးဝင်းရဲ့ဦးလေးတော်တာပါပဲဗျာဦးလေးတယောက်လုံးရဲ့ကိစ္စပါဒီကိစ္စကာယကံရှင်မင်းကလေးကတိုင်တယ်လို့တပ်ဖွဲ့ထဲမှာဘာသမ်းမှမကြားပဲလူကြီးတယောက်ကတီးလွတ်ပေါ်မှာနေဆုံးဖြတ်ပြီးရေးယူလိုက်တဲ့ပုံစံမျိုးဖြစ်နေပါတယ် ABSD ရဲ့မြောက်ပိုင်းဖြစ်လို့3-4လကြာမှာတပ်ရင်း2ရင်းပြန်ဖွဲ့တပ်စုမှုတွေရင်းမှုဖြစ်ပြီးလိုင်စင်မှာတပ်ဖွဲ့ဝင်တွေပြန်စုချိန်ရင်းမှုအစ်စ်အောင်တန်းကျွန်တော်တို့နေခဲ့တဲ့ចောင်းသားတစ်ဆောင်မှာနေပါတယ်ခွဲမှုဘိုတာဒုက GSတဲထဲမှာနေပါတယ်901ရင်းမှုကိုတိုက်ထုံးဦးက GS ရဲ့အိမ်မှာနေပါတယ် CS တန်ကြောင်းနဲ့မျိုးဝင်းက CIA အိမ်မှာနေပါတယ်လူကြီးတွေတော်များများလိုင်စင်မှာပြန်စုမိချိန်မှာတပ်ရင်းတွေပြန်ဖွဲ့ခဲ့ပြီး CS တန်ကြောင်းကဘုံမှုဖြစ်သွားတယ်လို့တပ်ရင်းမှုတွေကဘိုကြီးတွေဖြစ်လာပါတယ်တပ်ခွဲမှုကဒုဘိုပေါ့ကျွန်တော်တို့မြောက်ပိုင်းမှာတာဝန်နဲ့ယာရုတွဲပေးသလိုယာရုတစ်စိတ်လည်းတက်ပါတယ်လမ်းသွားရေးနဲ့ဘယ်နေရာဖြစ်ဖြစ်ကော်မတီနဲ့တက်ခွဲမှုအဆင့်လမ်းမှာဆိုရင်ဘေးချင်းကပ်ပြီးအလေးပြုရသလိုသူတို့ကလည်းပြန်လေးပြုပါတယ်မိမိရှိတဲ့ခန်းတွင်ကိုဝင်လာရင်လည်းအားလုံးတတိလို့တယောက်ကအော်ပြီးရက်နေသူထိုင်နေသူတွေအနေထားတိုင်းလေးပြုရသလိုအိတ်နေထားထိုင်ရပါတယ်လူကြီးကအေးစေးဆိုမှပုံမှန်နေရပါတယ်ကျွန်တော်တို့နဲ့တပတ်စင်တဲ့ကိုညီညီကျော်အပတ်စင်9ကဆိုရင်လိုင်စင်လမ်းမကြီးမှာခဏဆုံးပြီးဘေးရက်လေးပြုရတယ်လို့ကိုညီညီကျော်ကလည်းပြန်လေးပြုပြီးလေးသားပါတယ်ရဲဘော်လို့တီတက်နဲ့ပြန်ပြောတာတွေကကျွန်တော်တို့အပေါ်ရန်ထုံးစံရလောက်ကြတာမဟုတ်ပဲကျွန်တော်တို့ရဲ့ရင်တဲ့နှလုံးသားထဲမှာအပြန်အလှန်လေးစားတိမတ်ပြုကို
ကိုစီရှိကြတာကျွန်တော်တို့ချင်းချင်းသိကြပါတယ်ပတ်စင်ငါတပတ်စင်တည်းပါပဲကိုညီညီကျော်ဟာတော်လန်ရေးနဲ့ပတ်သက်ပြီးလေးနဲ့တက်ခံစားချက်ရှိသလိုမွတ်စလင်ဘာသာဝင်မို့မုတ်စိတ်မွေးပတိုင်းမွေးတွေကိုဘာသာအရအရှိထားခြင်းထက်ကက်စတိုနဲ့ချီကွေဘာရာကိုအားကြလို့ဆိုပြီးအပတ်စင်ငါချင်းချင်းကြားမှာသူ့ကိုအာဆန်လို့ခေါ်ကြပါတယ်ကျူဝါဒေါ်လန်ရေးခေါင်းဆောင်တွေကိုအားကြသူကအိန္ဒိယအာသံပြည်နယ်ဖက်ဒရယ်အတွက် KIA မှာတင်နန်းလာတဲ့အာသံသားနာမည်တွင်သွားပါတယ်သူ့ပုံစံကလည်းဆင်ပါတယ်အာရီယန်လူမျိုးဆိုတော့တူတာပေါ့လေကျွန်တော်တို့ ABS ရဲ့တပ်ဖွဲ့မှာချီကီဘာရာတို့ကက်စတိုတို့ကအားကြစရာတွေပေါ့တီရှပ်တို့အုတ်ထုပ်တို့မှာချီကီဘာရာပုံပါရင်ယူမှုပေါ့ဗျာချီကီဘာရာရဲ့ဘယ်ရီကတ်အနီရောင်လေးစောင်းထားတဲ့ပုံဟာခင်းတဲ့အညီလိုက်ဖက်နေတဲ့တော်လန်ရေးစတိုင်ဖြစ်နေလို့ပျောက်ကြားဂျက်ကင်တို့ဖီဂျက်ကက်တို့ဟာတပ်ဖွဲ့ဝင်တွေ crazy ဖြစ်တဲ့စစ်ဝတ်ဒစားတွေပေါ့ဗျာဒါပေမဲ့မဟာမိတ် KIA နဲ့ဆွေးနွေးပွဲတွေတွားရင် KIA တပ်မှုရာရှိကြီးတယောက်ကကိုညီကြီးကျော်ခင်ဗျားတို့ဂျောင်ပါနီចောင်းသားတွေကိုတပ်ဖွဲ့ယူနီဖောင်းအုပ်ထုပ်တွေကိုအတိမတ်ပြုဂုံပြူပြီးဝစ်ဆင်ကြရမယ်ဗျသူများစစ်ဝတ်ဒစားတွေကိုအားချနေလို့မသိဘူးကိုစစ်ဝတ်ဒစားကိုပဲဂုံယူစိတ်နဲ့ဝစ်ဆင်တင်တယ်ဗျကိုယူနီဖောင်းမှာကိုရဲ့တော်လန်ရေးဒိဗေသင်္ကေတဒိဗေတွေရှိတယ်လို့ပြောတဲ့အခါကိုညီကျော်ဟာသဘောတူလက်ခံခဲ့ပြီးရှစ်လေးလုံးသင်္ကေတလှိုင်းတွန်းနှစ်ခုပါတဲ့ကျွန်တော်တို့တပ်ဖွဲ့ရှာတို့အုပ်ထုပ်ကိုဆွဆွဲမြဲမြဲဝစ်ဆင်ပါတော့တယ်ကျွန်တော်တို့အပတ်စဉ်9နဲ့တော်ရင်းနေတဲ့လူရင်းတွေကြားမှာကိုညီညီကျော်ကိုအာဆန်လို့ခေါ်တယ်လို့ကိုတိုက်ပိတ်နာမည်အပေးကောင်းလို့တွင်သွားသူတွေကတော့ရဲမေမအေးမြင့်ကို ED တဲ့သူက level တူမျက်လုံးပြူးပြူးနေမလို့တက္ကရာ2000နောက်ပိုင်း BWU မြန်မာမျိုးသမီးသမဂ္ဂ ECCC ဖွဲ့ဝင်ကျင်းကိုတဲ့ ED လို့ခေါ်ကြတယ်ဗျာတဲ့နောက်မန္တလေးကကိုကျော်စိန်ကိုတဲ့မာမီစိန်လို့ခေါ်ကြတယ်တဲ့သူတို့3ယောက်ကိုတစေကြီး3ကောင်လို့ခေါ်တယ်ကြော်နိုင်ကာဘိုးကြီးရွာကိုဘောတလုံးနဲ့စမ်းကြောင်းဘူဘူဆိုရင်နဲ့ရမင်းတော်တဲ့ရောက်တော့89မှာတဲ့16နှစ်သားလေးပဲအသားဖြူဖြူချောချောလေးဆိုတော့လမ်းသွားရင်နှွတ်တဲ့နဲ့မိုးတယ်သူ့ကိုရမင်းလို့နာမည်ပေးတယ်တဲ့ကိုတိုက်ပိတ်ကအချက်ကောင်းကောင်းနဲ့သူ့အရာထဲမှာမိန်းမသုံးဆောင်မိတ်ကပ်နှခမ်းနီပါလာတယ်လို့ပြောလို့ဘို့ဘို့အခန်းထဲကိုကောင်းမလေးတဲ့တကယ်ဝင်ရှာကြတယ်ဗျကျွန်တော်လဲထောက်ဖို့တာဝန်ခံကနေဦးလေးစိတ်နိုင်စီတာဝန်ခံဖြစ်တော့နိုင်စီဖွဲ့မှာဖွဲ့ဝင်ဖြစ်လာပြီးသတင်းပိုင်းဆိုင်ရာတာဝန်ယူရပါတယ်လေဒီယိုတစ်လုံးနဲ့မနဲ့ညနှစ်ချိန်ကိုမြန်မာနိုင်ငံပြည်တွင်းသတင်းတွေကိုနော်ပြည်ပအတန်လွှင့်ဌာနတွေကလွှင့်တာတွေကိုကက်ဆက်နဲ့ recording လုပ်ပြီးသတင်းတူကျုပ်တစ်ပတ်ကိုတပတ်စာကို GS အောင်နိုင်စီကိုပို့ပေးရပါတယ်အောင်နိုင်ဆိုတာရောနဲ့အောင်နိုင်ပေါ့ဗျာနော်ဒီအစုလိုက်ပြုံလိုက်ចောင်းသားချင်းချင်းတက်မှုမှာအဓိကတရခန့်ခေါင်းဆောင်တွေမှာပါတာပေါ့ဟုတ်လားရောနဲ့အောင်နိုင်မျိုးဝင်းတန်ကြောင်းဒေါက်တာနိုင်အောင်အကုန်ပါတယ်ဒီကောင်တွေအကုန်လုံးအခုကချင်မှာဒီကောင်ဆောင်လုပ်နေတဲ့လက်ဆိုင်ဟုတ်လားဒီကောင်တွေအကုန်ပါတယ်ចောင်းသားချင်းချင်းတက်တဲ့နေမှာနောက်ပိုင်းမှာအာဆီယံသတင်းနဲ့အမေရိကန်ရဲ့မြန်မာနိုင်ငံပေါ်နိုင်ငံခြားရေးသဘောထားတွေပါရေးပို့ရပါတယ် recording နိုင်ဝဲလောက်စာပြန်ရေးတနားခွဲမကကြာလို့ဤဒီမြေလည်းရေးတော်ရှည်လို့သတင်းပြန်နှားထောင်ပြီးနှစ်ချုပ်ကိုငုံပြီးအောင်ပြန်နှားထောင်ပြီးရေးအဲ့ဒီလောက်တော့ကျွန်တော်လောက်ရပါတယ်နောက်မဝင်မလွယ်ပါဘူးကိုစိုးလင်းတောင်ပိုင်းဘိုးကိုဦးစီးအောင်ကိုလာထင်းနဲ့ပါသွားတဲ့အတွက်နိုင်စီတာဝန်ခံပြောင်းသွားတယ်လို့သူဘေးနာခေါ်ရတဲ့တိုက်ပိတ်ဟာလဲမျိုးဝင်နာပြန်ရောက်သွားပါတယ်
တလခန့်ကြာတော့မျိုးဝင်းဟာမိုးညင်းရင်းကားခရိုင်ကိုစစ်ကြောင်းထွက်တော့ကိုတိုက်ပိတ်လည်းပါသွားပါတယ်နှစ်ပတ်ခန့်ကြာမှာမိုးညင်းခရိုင်ကိုနာဝတစစ်ကြောင်းထိုးတဲ့သတင်းကြားရပြီးတစ်ပတ်ခန့်ကြာကိုတိုက်ပုတ်ကိုရှေ့တန်းနာဝတစစ်ကြောင်းကဖမ်းမိသွားတယ်လို့ကြားရပါတယ်ဒါပေမဲ့နောက်ပိုင်းမှာတော့ SIO ကကျော်ထင်ဦးကလိုင်စင်စကန်တပ်ဖွဲ့တဲမှာရဲဘော်တိုက်ပိတ်ဟာ NIB ကဗိုလ်ကြီးတဲ့သူ့ကိုဟယ်လီကော်ပတာနဲ့မြေကြီးနားကိုအထူးစီစဉ်ပြီးပို့လိုက်ပြီလို့ပြောပါတယ်ကျွန်တော်တို့နိုင်စီကိုတော့ကျွန်တော်ကိုလာပြောပါတယ်ကျွန်တော်တို့ပထမကြားတာနာဝတစစ်စင်ရေးကြောင့် ABS ရဲ့တပ်ဖွဲ့ဝင်များပိတ်မိနေလို့ CS တန်ကြောင်းကိုစစ်ကူလွတ်ဖို့ကိုတိုက်ပိတ်ကိုစာရေးပြီးစက်သားလွတ်လိုက်တာဖမ်းခံရတယ်လို့ကြားတာပါအခုကျော်ထင်ဦးလိုက်ပြောတာမဖြစ်နိုင်မှန်းသိတော့လဲဘာသတင်းမှမကြားသေးတဲ့တော့ကျွန်တော်ဘာမှမပြောလိုက်ပါဘူးတလားလောက်ကြာတော့ရေဒီယိုကနေထူးသတင်းစာရှင်းလင်းပွဲကြားရပါတယ် ABS ရဲ့မြောက်ပိုင်းက UG တန်းထွန်းစိုးကိုတိုက်ပိတ်ကိုဖမ်းမိတဲ့အကြောင်းတိုက်ပိတ်ဟာမြောက်ပိုင်း ABS ရဲ့မှတ်တမ်းဗီဒီယိုခွင်နဲ့တူဒေါ်အောင်ဆန်းစုကြည်ရဲ့ channel ကိုဝင်ဖို့ကြိုးစားခဲ့ကြောင်းတိုက်ပိတ်ဟာမြောက်ပိုင်း ABS ရဲ့လက်နက်ကင်တပ်ဖွဲ့ဝင်များနဲ့ဆက်သွယ်လုပ်တဲ့အကြောင်းတွေကိုသတင်းစာရှင်းလင်းပွဲလွှင့်လိုက်တဲ့အခါ SIO ကျော်ထင်ဦးရဲ့အပုတ်ချတဲ့ကောလာဟာလာဟာငတက်တွင်းမှာငပေါ်ကြီးဖြစ်သွားပါတော့တယ်အဲ့ဒီသတင်းပိုင်းဆိုင်ရာကိုကျွန်တော်တာဝန်ယူဖမ်းရတာကိုညင်းလို့မရပါဘူးတကယ်တော့ကိုတိုက်ပိတ်ကိုဖမ်းပြီးသွားပြီးမြကြီးနားထောင်လိုင်းတပ်ဖွဲ့ကိုဟယ်လီကော်ပတာနဲ့ပို့လိုက်တာထောင်လိုင်းမှာစစ်ကြောရေးတလားလုပ်ပြီးထွက်ချက်တွေကိုသတင်းစာရှင်းလင်းပွဲလုပ်ပြီးမြကြီးနားထောင်မှာစက်ခွန်တစ်ပုံမှန်နဲ့ထောင်ချလိုက်တာပါကိုတိုက်ပိတ်ဟာထောင်ချကန်ကောင်းသူပါသူ့ကိုရှေ့တန်းမှာဖမ်းမိလိုက်ချိန်မှာသူ့စီမာပါလာတဲ့စာထဲမှာမျိုးဝင်ကစီရက်တန်ချောင်းကိုစစ်ကူလွတ်ပေးလိုက်ရန်အကြောင်းနဲ့အတူစာထဲမှာတိုက်ပိတ်ကိုတပ်ပြဖို့ရှင်းပြဖို့အထိပါထည့်ရေးပေးလိုက်တာပါရခင်ဦးစီးကိုလွှမ်းမိုးကိုပတ်စင်ကတနင်္လာနေ့စန္ဒပြတဲ့သပိတ်မောက်ချိန်မှာ ABS ရဲ့မြောက်ပိုင်းဖြစ်ပေါ်ရေးနဲ့ပတ်သက်တဲ့ကိစ္စမှာဦးစီးလွှမ်းမိုးကိုရှင်းပြခဲ့စဉ်မှာသူ့ကိုဖမ်းချုပ်ခဲ့တော်လဲကိုစိုးလင်းကကိုတိုက်ပိတ်ကိုအာမခံခဲ့တဲ့အတွက်ပြန်လွတ်ပေးခဲ့ခြင်းဖြစ်ပါတယ်ကိုစိုးလင်းလည်းတောင်ပိုင်းကိုပါသွားပြီဖြစ်တဲ့အတွက်ကိုတိုက်ပိတ်ကိုပြန်ရှင်းဖို့စာပါလာတာပါအဲ့ဒါကိုနဝတာကဖမ်းမိလို့တိုက်ပိတ်ဟာထောင်နှစ်သာကြာပြီးအသက်ရှင်ကြံရစ်တာပါနှုတ်မို့ရင်လူတက်ကောင်အာနာဘကွက်သားမျိုးဝင်းရဲ့လက်ချက်နဲ့ကိုတိုက်ပိတ်သေဆုံးရမှာဖြစ်ပါကိုတိုက်ပိတ်ဟာထောင်ကျတဲ့အတွက်သူ့အတွက်အရန်ကန်ကောင်းသွားပါတယ်ဖမ်းမခံရရင်သူဟာတေချာပေါက်အသက်ခံရမှာပါအဲ့ဒီသတင်းစာရှင်းလင်းပွဲပြီးမှတလားလောက်မှာကိုမျိုးဝင်းတို့စစ်ကြောင်းလဲလိုင်စင်ဘိုပြန်ရောက်လာပါတယ်နော်ဒါကျွန်တော်စကားဖြတ်လို့ပြောရရင်ဒီမျိုးဝင်းတို့အုပ်စုပေါ့နော်လူသက်ကောင်အုပ်စုကကိုတိုက်ပိတ်ကိုနော်ကိုတိုက်ပိတ်ကိုတန်ထုံးစုကိုဟိုမတက်လိုက်ရတဲ့ခါကျတော့အညှိုးထားပြီးတော့နော်ကိုတန်ထုံးစုရဲ့အမျိုးသမီးကိုတိုက်ပိတ်ရဲ့မျိုးသမီးမခင်ချိုဦးကိုအညှိုးတင်းနဲ့ဖမ်းဆီးပြီးတော့ဒါထောင်လိုင်းနဲ့ဆက်ဆက်မှုရှိတယ်လို့မတရားဖမ်းဆီးချုံနှောင်ပြီးတော့နော်ဖေဖော်ဝါရီလ12ရက်1992ပြည်တော်စုနေ့နော်ထူးထူးခြားခြားအဲ့နေ့မှာတသက်ကိုရဲဆက်သမိုင်းစိုးတွင်အောင်လုပ်တဲ့နေ့အဲ့ဒီနေ့မှာပဲမခင်ချိုဦးကိုတက်ခန့်ဒီမှာဒီကောင်တွေအုပ်စုကမရိဝိုင်းကျင့်နေတယ်ဗျာစဉ်းစားကြည့်ကျောင်းသူနော်ကျောင်းသားချင်းချင်းတောခိုပြီးတော့ဒီမိုစီနဲ့လူအခွင့်အရေးရရှိဖို့တိုက်ပွဲဝင်နေဆိုပြီးတော့ကျောင်းသူကိုနော်လူအခွင့်အရေးချိုးဖောက်တယ်သူများအိမ်အောင်ရှိတဲ့မယားတယောက်ကိုလူအခွင့်အရေးချိုးဖောက်ပြီးတော့မတရားရဲဆက်မဒိန်ကျင့်ပြီးမှအကုန်လုံးတယောက်တစ်လှည့်စီမဒိန်ဝိုင်းကျင့်နေတယ်ဗျာကျင့်ပြီးတော့မှကောင်းဖြတ်တတ်ဖို့လုပ်တော့မှမခင်ချိုကတောင်းဆိုတယ်တဲ့နော်သူ့ရဲ့ဒဇာတဲ့ကိုလည်းဒီဒုတ်တွေဝိုင်းနဲ့ထိုးထဲတယ်လို့ပြောတယ်ညှင်းပန်းနှိပ်စက်တာပေါ့နော်မရိုင်းတာဒီကောင်လေးမခင်ချိုကတောင်းဆိုတယ်ကျမတို့ကောင်းဖြတ်ပြီးတော့မတတ်ပါနဲ့တဲ့တနတ်နဲ့ပဲပြတ်တတ်ပါတဲ့ကျမကနော်တကယ်
ကိုတုံးလုံးကြီးနဲ့ခေါင်းလေးဖြတ်ခံတက်ခါရတယ်ဆိုရင်နဲ့ကျွန်မနောက်ဘဝမှာဘလို့မှကျွန်မဟိုမနေတတ်ဘူးပေါ့နော်ခေါင်းပြက်ကြီးနဲ့ကိုတုံးလုံးကြီးနဲ့ဆိုတာကျွန်တော်ကအဲ့လိုမျိုးတော့ကျွန်မအဖြစ်မခံနိုင်ဘူးဆိုပြီးတော့တနတ်နဲ့ပြစ်သက်ခံဖို့တောင်းဆိုသွားခဲ့တာပါနော်ဘယ်လောက်ဒီရက်ဆက်လေးဗျာအကြောင်းသားချင်းချင်းကိုတရှိုးတလန်ဆိုဆွဆွဲပြီးတော့တကယ်လည်းမဟုတ်ပဲနဲ့အဲ့လိုရက်ဆက်ခဲ့တာတွေကအခုမှမဟုတ်ဘူးဟိုးရင်တဲ့ဟိုကအဲ့လိုဒလန်တချို့ဆွဆွဲပြီးတော့မရိုင်းခဲ့တာဒီတောတွင်းမှာပဲကြမ်းဖက်ပြီးတော့နော်မရိုင်းခဲ့တာတွေကဟိုးရင်တဲ့ရှိတယ်ဆိုတော့ဒီခေတ်ကြီးဆက်လေးတွေတိဖို့ကောင်းနေဗျာနော်ဒီစာအုပ်တွေလည်းရင်တဲ့ပေါ်နေပါတယ်ဒီလိုသာစာတွေကိုဖတ်ထားခဲ့မယ်ဆိုရင်ဒီခေတ်ကြီးဆက်တွေဒီလောက်ထိမြို့တွင်းရောမြို့ပေါ်ရောတောထဲမှာရောတချို့ဒလန်ချင်းချင်းနော်အပြစ်မဲ့တဲ့လူတွေကိုလိုက်လက်တက်ဖြတ်တာမျိုးလှုပ်ကြံတာမျိုးလုပ်မယ်လို့ကျွန်တော်တော့မထင်ဘူးဗျာဒီလိုစာပေအသိဉာဏ်တွေမရှိခဲ့တဲ့ဒီလောက်ထိမရိုင်းပြီးသူများမြောက်ပေးတာပြည်တွင်းပြည်ပဒေါ်လာစားတွေမြောက်ပေးတာကိုလုပ်နေကြတာဗျာနော်ဘယ်လောက်ထိရင်နာဖို့ကောင်းလဲကိုချင်းချင်းတွေကိုနှစ်လလောက်နာပြီးနောက်တစ်ချိန်မိုးငင်းကိုစစ်ကြောင်းတက်ခွဲပြန်ထွက်ပါတယ်မျိုးဝင်းဟာတန်ကြောင်းညာဘက်မျက်လုံးမှန်လို့နားနေချိန်မှာခြေတန်းခရိုင်ကိုတော်ထွက်ပါတယ်ကျွန်တော်တို့ပါကြောင်လိုင်စင်စခန်းမှာ ABSDF မြောက်ပိုင်းဖွဲ့စည်းပြီးကစား1990ပြည့်နှစ်လောက်မှာ ABSDF တောင်ဘက်ချမ်းကမော်လမြိုင်မြို့ပေါ်ကို ABSDF တရင်ဝင်ရောက်စစ်ချီတဲ့တည်င်းလဲ ABSDF ဖွဲ့မြောက်ပိုင်းကိုအားကျစရာတည်င်းတစ်ပုဒ်တက်လာပါတယ်ကျွန်တော်တို့1989ရန်ကုန်မှာရှိနေစဉ်မှာ ABSDF 601နဲ့303ဝေးစီဒီစခန်းဘက်ကကျောင်းသူရဲမေတဦးရဲ့ဖြူအစင်းယူနီဖောင်းနဲ့ခွတ်ဒေါင်းပုံနှစ်ဖူးစည်းနဲ့ G3 ကိုချက်တောင်းနဲ့နင်းပြီး AK47 တနက်ကိုပြစ်နေတဲ့ပုံရဲဘော်တူရဲ့ငပြောဘူးလောင်ချပြစ်နေတဲ့ပုံတွေဟာပြည်တွင်းကရန်ကုန်အပါအဝင်မြန်မာနိုင်ငံအောက်ပိုင်းဒေသကကျောင်းသားလူငယ်တွေကိုတောခိုလက်နဲ့ကင်တော်လန်ရေးဆင်နွှဲခြင်းစိတ်မြောက်ပေးခဲ့တာအဲ့စိတ်တွေနိုးကြစေခဲ့တာပါအခုတော်ရင် ABSDF တက်ရင်မော်လမြိုင်ကိုဖျက်ပြီးဝင်တဲ့တည်င်းလဲတခြားတက်ရင်တွေကိုတော်တွင်တိုက်ပွဲအတွက်အားတက်စေခဲ့တာပါတဲ့နားလေးဗျာဟိုဘက်ကဖုံးကဗတိကုန်ကန်နီးနေပြီကျွန်တော်ချိန်လိုက်မယ်နော်ဒီမှာဖုံး3လုံးနဲ့တက်ပလက်ကနှလုံးနဲ့ကျွန်တော်လွှင့်နေတာဗျာနော်ဘယ်အကောင့်ကြမယ်ဆိုတော့မသိတဲ့အတွက်ဒါကျွန်တော်အကောင့်2ခုရယ်ပေ3ခုရယ်လို့ပြန်လူလွှင့်နေတာပါဗျာနော်အဲဒါကြောင့်ခဏလေးပါပတိပြန်တက်ပါမယ်ကျွန်တော်တို့ကလည်းဒါနော်မီဒီယာတိုက်ပွဲလို့ဆိုရမယ်ခက်ခဲပဲဒီအကောင့်တွေလည်းခဏခဏကြပေးတွေလည်းကြအဲဒါကြောင့်တစ်ကောင်ကြတစ်ကောင်တက်နှစ်ပေးကြရင်တစ်ပေးတက်လို့တက်နေရဆိုတော့ဒီလိုပဲကျွန်တော်တို့ရတဲ့နည်းနဲ့လုပ်နေရမှာပါဗျာနော်သူတို့ဖိနေရင်လည်းကျွန်တော်တို့ကဘလို့ပြန်ချီတက်မယ်ဆိုတာဒါကိုယ့်ကိုတွေးရတာပေါ့အဲဒါကြောင့်တကောင်နဲ့တစ်လုံးနဲ့လွှင့်လို့တော့အဆင်မပြေဘူးဆိုပြီးကျွန်တော်ရဲ့ idea ပေါ့ဖုန်း3လုံးနဲ့ tablet 2လုံးနဲ့တခါတည်းပြန်နေလွှင့်နေဘယ်အကောင့်ကြမယ်တစ်ခုကြရတော့တစ်ခုကကြံမယ်အဲ့ကြံတဲ့ဟာကိုကျွန်တော် download ပြန်ချပြီးမှကျွန်တော်ပြန်တင်ပေးမယ်နော် YouTube မှာလည်းကျွန်တော်တင်မယ်ကိုလုတ်တဲ့လုတ်ဆိုတာကျွန်တော်တို့ကဖြစ်မြောက်အောင်အလေးနဲ့ထားပြီးကျွန်တော်တို့လုတ်တယ်မလုတ်ဘူးဆိုမလုတ်ဘူးလုတ်ရင်လည်းအဲ့လိုပြီးမြင်ကျွန်တော်တို့ထင်းထင်းရှားရှားဖြစ်အောင်ကျွန်တော်တို့လုတ်ပါမိမိတို့တက်ခွဲတိုက်ရင်းနေလဲနီးစရာမျိုးတွေဝင်ရောက်စိတ်ပြည်သူတွေကကြိုးစိုးခြင်းစိတ်တွေပေးသလားမသိပါဘူးဗျာတဲ့မျိုးဝင်းဟာ2လလောက်ချပြီးစစ်ကြောင်းကိုထွက်နေပါတယ်အဲ့နောက်တစ်ကြိမ်စစ်ကြောင်းထွက်ချိန်မှာကျွန်တော်နောင်ရပါစခန်းမှာခွဲမှုဟိုတာတုဘောခွဲဖို့အကူဖြစ်ရောက်နေချိန်ပေါ့သူနဲ့ဒူကိုတိုးကြည့်စစ်ရုံး401ဘူဘူတို့လည်းပါလာကြပါတယ်
နောင်ရပါစခန်းမှာတက်ခဏနားကြပါတယ်ဘိုးကလူလေးချိန်မှာကျွန်တော်ကိုစကားလာပြောပါတယ်ကျွန်တော်ဝနာဇော်ကိုစာရေးပေးခဲ့တယ်တဲ့မတွေ့ဘူးထင်လို့901တက်ရင်ပြန်ထွက်ဖို့ဥက္ကဋ္ဌစီကိုစာတင်ထားတယ်တဲ့ခမားကိုလည်းလိုက်ခဲ့စေခြင်းတဲ့ကျွန်တော်ရဲ့ယူဆအမြင်တွေဒီမှာရှိရင်သုံးချခွင့်ရမှာမဟုတ်ဘူးတဲ့စာထဲမှာတော့ကျွန်တော်ရေးပေးထားတယ်လို့ပြောပါတယ်ကျွန်တော်ကိုဖိုးကျော်ထောက်ဖို့တာဝန်ခံဖြစ်နေချိန်မှာကိုစိုးလင်းဟာ ABS ဒီရဲ့ဘိုးတောင်ပိုင်းကိုပါသွားပြီးမြောက်ပိုင်းပွဲစည်းပြီး3-4လကြာချိန်မှာကိုမျိုးဝင်းကလည်းရင်း9ကိုထွက်ကိုရဲလင်းကရင်း6ကိုညီညီကျော်ကဗမော်ခရိုင်ဦးလေးစိန်ကရင်း3စသဖြင့်ဒေသအသီးသီးတို့အထိုင်သွားချိန်မှာစီအတန်ကြောင်းမျက်လုံးကိုလက်နဲ့ကြီးမှန်ပြီးမျက်လုံးကန်းသွားပါတယ်အဲတော့တန်ကြောင်းကမျက်လုံးတစ်ဖက်ကန်းတယ်ငရဲမှန်ကန်းတန်ကြောင်းနော်တန်ကြောင်းကမျက်လုံးလည်းကန်းတယ်လက်တစ်ဖက်လည်းပြတ်နေတယ်ဘယ်လောက်ဒီသူများပေါ်ဒီကောင်အတိတ်ဘဝများသွားလဲဘယ်လောက်ရက်ဆက်ရုံမှာတက်ဖြတ်ခဲ့လဲမသိဘူးနော်ဒီဘဝမှာလည်းဒီကောင်အဲ့လိုအကျိုးပေးတာတန်ကြောင်းစေးကူပြီးလိုင်းစိန်မှာနားနေခြင်းအတီးတီးခရိုင်တွေထွက်နေကြလို့ဘ ਹੁ စခန်းမှာရဲဘော်ရဲမေတပ်ဖွဲ့တွေ30ကျော်ပဲရှိပြီးကျွန်တော်ထောက်ဖို့လဲကျွန်တော်ကထောက်ဖို့လဲလုံ MP တက်ထိန်လဲလောက်ရပါတယ်အင်မတန်အေးတဲ့နေတိုင်းရေခဲတဲ့အရက်ဒေသမှာမနေ့9နာရီခွဲ6နာရီလောက်မှာအလံ2ခု KIA နဲ့ ABS ရဲ့အလံကိုလွှင့်ပေးရပါတယ်ပြီးရင်ခရမုတ်ပြီးလူစစ်တန်းစီချက်ကင်းလောက်ရပါတယ်တပ်ဖွဲ့ဝင်များကလည်းတက်ကြွသလားမမေးနဲ့တဝဲကျော်တန်းစီတာခက်ရှားရှားရဲ့ဥက္ကဋ္ဌ CS လူကြီးပိုင်းနဲ့စစ်ရုံးဖွဲ့ဝင်သတင်းပြန်ကြားရေးကိုအားစိုက်သူတို့ကိုဖယ်လိုက်ရင်လူ20လောက်ပဲကြမ်းပါတယ်နော်ကိုအားစိုက်တဲ့ကိုအားစိုက်ရဲ့တပ်ပုံလေးကျွန်တော်သတိရလို့ပြလိုက်သူလည်းနောက်ပိုင်းရဲစက်စက်ညှင်းပန်းနှိပ်စက်ခံရပြီးတော့တည်ဆုံးသွားပါတယ်နော်ကိုအားစိုက်ရဲ့ပုံလေးကတော့ဒီစာအုပ်ထဲမှာပါတယ်ဗျစမိုင်းညီစာအုပ်ထဲမှာနော်ကိုအားစိုက်ပုံပါပါတယ်ကျွန်တော်ပြမယ်ရဲစက်စက်ညှင်းပန်းနှိပ်စက်ခံပြီးတည်ဆုံးသွားတဲ့ကိုအားစိုက်ဖြစ်ပါတယ်ကိုအားစိုက်ကိုအားစိုက်ခေါ်ကိုတမောင်အေးတဲ့နော်ထုတ်တန်းမှာဇောက်ထိုးဆွဲခံရပြီးဝိုင်းဝန်းနှိပ်စက်ခံပြီးတော့တည်ဆုံးသွားတဲ့ပုဂ္ဂိုလ်ဒါနော်တော့ကိုလာတဲ့ចောင်းသားချင်းချင်းခင်ဗျားတို့စဉ်းစားကြည့်ဗျာចောင်းသားချင်းချင်းကိုမတရားအာဏာနေရာလူပြီးတော့နေရာလူကျင်တဲ့စိတ်တွေနဲ့နော်ကိုနဲ့မတူငါရန်သူကိုနဲ့အမြင်မတူတာနဲ့ចောင်းသားချင်းချင်းနော်ခင်ဗျားတို့အဲ့ဒါမဟုတ်ဘဲနဲ့ဟုတ်ဟိုစစ်တောက်လိုက်လို့ဆွဆွဲပြီးတော့တက်တက်ကိုဖမ်းဆီးချုပ်အောင်နှိပ်စက်ရိုက်တက်နော်ကောင်းပြတ်တက်တနက်နဲ့ပြတ်တက်လို့လုပ်တာဗျဘယ်လောက်ဒီမှရိုင်းလဲဆိုဒီကောင်လူကျင်တော့ဒီမိုကရေစီရဲ့နော်ပါဇက်ကပြောတော့လူခွင့်ရေးတဲ့လူခွင့်ရေးမပြောနဲ့ခင်ဗျာចောင်းသားချင်းချင်းခွင့်ရေးတော့ပေးတဲ့ကောင်တွေမဟုတ်ဘူးဒီလိုကောင်နေတာအာဏာရလိုက်ခင်ဗျားတို့တွေးရဲလားမတွေးရဲဘူးနော်ဒီကောင်နေတာအာဏာရပြီးမျိုးမှာအုပ်ချုပ်ရေးများရုပ်လောက်လိုက်ဘယ်လောက်ထိရက်ဆက်ပြီးရုပ်မှာကြအောင်လည်းမသိဘူးနော်ရေခဲတဲ့အရက်မှာကိုကလည်းတာဝန်ပေးလို့လောရပင်မဲ့တမ်းမစီတဲ့လူတွေကိုအပြစ်တော့မပြောနိုင်ပါဘူးရာသီဥတုကအရန်အေးတယ်လေဗျာမျိုးဝင်းမိုးညင်းခရိုင်ကိုထွက်သွားပြီးတော့တန်ချောင်းလဲခရိုင်တစ်ခုကိုစစ်ကြောင်းထွက်ပြန်ပါတယ်သူမျက်လုံးမျက်စိတစ်ဖက်ကွယ်သွားတာအတော်သားကြလို့6လလောက်ရှိတော့တိုက်ခိုက်ရေးအတွက်စစ်ကြောင်းပြန်တက်ပါတယ်ဘာလို့လဲတော့မသိပါဘူးမျိုးဝင်းတန်ချောင်းတို့တက်ခွဲနှစ်ခုစစ်ကြောင်းထွက်သွားရမှာတန်ချောင်းလက်နဲ့ကြီးစထပ်မှန်ပါတယ်တရုတ်ပြည်ကူမင်းစေးရုံမှာစေးကူတာပါတယ်အဲ့ခါမှာကိုထွန်းအောင်ကျော်ဥက္ကဋ္ဌကိုထွန်းအောင်ကျော်ဟာချက်ချင်းလိုက်သွားခဲ့ပါတယ်
တလားလောက်ကြာတော့လိုင်းစင်ဘဟုကိုကုတန်ချောင်းပြန်ရောက်လာပါတယ်အဲ့ချိန်မှာညာဘက်လက်ကောက်ဝတ်တစ်ခုလုံးစေးတွေထဲပြီးပတ်တီးကြီးစီးလို့ဒဏ်ရာအခြေအနေသေးချာမတွေ့ရပါဘူးဥက္ကရာကုထုံးကျော်စင်းသွားတုံးကကြားရတာကတော့လက်ဖြတ်ပြေးရမယ်လို့ကြားရပါတယ်ဥက္ကရာကုထုံးကျော်ကကုတန်ချောင်းကလည်းစိတ်တက်ခက်ထန်သူမို့စိတ်မြန်မြန်နဲ့ဖြတ်တာသဘောတူနေမှာမို့ရသလောက်ထိကုမယ်ဗျာလုံးဝမရတော့မှဖြတ်ဖို့သဘောတူမယ်ကုန်ကျင်သလောက်ကုန်ပါသေးဆိုပြီးတော့ဆင်းသွားခဲ့တာပါအခုလိုင်စင်စခန်းကိုပြန်ရောက်တော့နေ့စဉ်ဒဏ်ရာကိုစေးထည့်ပေးပါတယ်ကျွန်တော်ဥက္ကရာကုထုံးကျော်နဲ့စကားပြောတော့ငါတို့တက်မှုပဲကွာကုတန်ချောင်းကအလွယ်တကူတော့ဘေးအဖြတ်ခံနိုင်မှာလဲကုန်ကျင်သလောက်ကုန်ပါစေဆိုပြီးခြေအနေနဲ့ကုရတာဘောဟုပြောပါတယ်တလားလောက်ကြာမှာတော့ဒုတိယအချင်းကူမင်းမျိုးမှာစေကူသွားတော့ကိုယ်တိုင်ထပ်လိုက်သွားပါတယ်တော်လေးလည်းကြာပါတယ်နောက်လိုင်စင်စခန်းကိုပြန်ရောက်လာပါတယ်တရုတ်ယွမ်ငွေ2သိန်းလောက်ကုန်ကြတယ်လို့သိရပါတယ်မြန်မာငွေဆိုရင်တော့25သိန်းလောက်ပေါ့ဗျာအဲ့ဒီခေတ်ကဆိုတော့1990နောက်ပိုင်းမှာမြန်မာနိုင်ငံမှာကစူပါစလွန်ကားတစ်စီးကို3သိန်းလောက်ပဲတန်တာကိုဗျနော်မြန်မာငွေ25သိန်းကုန်ကြခဲ့တယ်အဲ့ဒီခေတ်ကကိုထုံးကျော်ရဲဘော်ရဲဘက်စိတ်ဓာတ်နဲ့လှုပ်ဖို့ကင်ဘက်ပေါ်တန်ဖိုးထားမှုဟာဒါကိုကြည့်ရင်သိနိုင်ပါတယ်ဗျာကျွန်တော်ဟာတဲ့ကိုတန်ချောင်းနဲ့စကားသွားပြောတဲ့ခါကျတော့ဥက္ခရာတားထားလို့ပါကွာငါစိတ်နဲ့ငါဆိုဖြတ်မိမှာတစ်ဖက်ကြံတာစက်တိုက်တာပေါ့ကွာဟုပြောပါသည်တန်ချောင်းဟာစိတ်တက်ထက်တန်ပြင်းထန်သူပါဥက္ကရာလိုက်သွားပြီးမကြီးကြက်ခဲ့ရင်ဖြတ်ပစ်တာသဘောတူဖို့များပါတယ်တုံးတိုက်တဲ့ကြားကြိုက်ကြိုက်စိတ်တက်မျိုးပါမှန်တစုထိုးလုံးမဲ့သူမျိုးပါဒါပေမဲ့ကိုတန်ချောင်းဟာတပ်ဖွဲ့ဝင်တွေကိုကောက်ကျစ်ပြီးဟိုတစ်စိတ်ကလိုက်ဒီတစ်စိတ်ကလိုက်ရန်သူတစ်စိတ်ကပ်ပြီးပြစ်တက်တဲ့စိတ်ဓာတ်မျိုးမရှိပဲစီရေးတာဝန်ခံတယောက်အနေနဲ့စီသွေးကြွယ်တတ်သူဖြစ်ပြီးသူစိတ်သဘောမကျရင်ခေါ်ပြီးပါရိုက်ထိုးချစ်ဟောက်ချိန်မောင်းတတ်သူသာဖြစ်ပါတယ်ကလင်ကကျစ်လုတ်တတ်သူတော့မဟုတ်ပါဘူးအဲ့လိုဖိစီကုန်ကြခံတရုတ်ငွေရွာ2သိန်းလောက်ကုသတဲ့အတွက်တန်ချောင်းဟာလက်ဖြတ်တဲ့အဆင့်မရောက်ခဲ့ပါဘူးတဲ့နေ့စဉ်စီးထည့်ပေးတဲ့အတွက်လိုင်စင်ဘိုမှာပဲနားယူရပါတယ်တပ်ဖွဲ့ကျမ်းမာရေးတာဝန်ခံကချင်သူဆီယာမသိန်းဆွေကစီးထည့်ပေးပြီးတလားတစ်ခါကူမင်းစေးယုံကြီးမှာသွားပြီးမေဒီကယ်ချက်ကလုပ်ရပါတယ်တော့ကျွန်တော်အမှတ်မမှားဘူးဆိုရင်တော့တန်ချောင်းကဒါဦးစီးလွှမ်းမိုးကိုလည်းဒါတနတ်နဲ့ပြစ်တက်ခဲ့တာပေါ့နော်ဒါသူကစီရေးတာဝန်ခံဆိုတော့သူကတနတ်နဲ့ပြစ်တက်ခဲ့တာပါတန်ချောင်းကနော်နောက်ပိုင်းတစ်လနှစ်လကြာပြီးတဲ့အခါမှာရဲမေတက်စုမှုဂျူဂျူကနေစဉ်စေးထည့်ပေးတဲ့တာဝန်ယူရပါတော့တယ်မဂျူဂျူဟာမိုးကောင်းသူတက္ကသိုလ်နောက်ဆုံးနှစ်ကျောင်းသူဖြစ်ပြီးရှစ်လေးလုံးတပိတ်မှာပါဝင်ပြီး1988စက်တင်ဘာ18အာနာသိမ်းပြီးနောက်တော့ကိုခဲ့သူပါအမတ်စင်နှစ်မဲ့ရဲမေတူဖြစ်ပြီးအသားညူညူအရက်9ပေ9လက်မ6လက်မလောက်ရှိပါတယ်ကိုလုံးတင်းတင်းပြည့်ပြည့်နဲ့ရုပ်မချောပဲရွက်ကျန်းရည်ကျူဖြစ်တော်လဲယူနီဖောင်းဝတ်ထိုင်းအင်မတန်ကြီးကောင်းတော့အသက်25နှစ်ရဲမေတူဖြစ်ပါတယ်သူစကားပြောရင်တာနဲ့တမကွဲပဲနားထောင်ရတာတစ်မျိုးပါပဲအစကဘူတန်ကြောင်းလိုင်စင်မှာရောရှည်တန်းမှာနေစဉ်တောက်တက်လို့အရသမားလို့ပြောဦးပါတယ်တိတ်ကြောမတက်လှဟုတန်ကြောင်းကကျွန်တော်ကိုပြောခဲ့ဦးပါတယ်ဒါပေမဲ့ရေးကြီးတော့သွေးနီးတယ်လို့ပြောရမှာထင်ပါတယ်မဂျူဂျူဟာစေးထဲခြင်းကိုလက်ပြောင်းယူခဲ့တယ်လို့အနေနီးရင်ကြားနေမှဟာမီးနဲ့ဂျိတ်လိုဘဲလို့မြန်မာစကားပုံအတိုင်းနေ့စဉ်စေးထဲပေးရင်သူတို့နှစ်ဦးချစ်သူရည်စားဖြစ်ကြပါတော့တယ်ခုဆိုရင်2000ခွန်ရွှေဝါရောင်တော်လန်ရေးနဲ့မဲဆောက်ရောက်ခဲ့စဉ်မှာမဂျူဂျူဟာကလေး2ယောက်နဲ့ချင်းမိုင်မှာနေတယ်လို့သိရပါတယ်2006မှာကိုတန်ကြောင်းကို SSC တက်မှာမူအဖြစ်အစိုးရစစ်ကြောင်းကဖမ်းဆီးလိုက်ပါတော့တယ်နော်2006ခုနှစ်တည်းကတန်ကြောင်းဖမ်းခံရတာ
န်ခံပြီး2016မှာမှသမရဝင်းမြင့်အမိန့်နဲ့ AAPP ကဘူကြီးတို့တိတ်နိုင်တို့လက်မှတ်တွေထိုးပြီးတော့ပြန်လွှတ်လိုက်တာအဲ့ဒီလူတက်ကောင်တန်ကြောင်းတပုံနော်အာနာဘကွက်သားတန်ကြောင်းကိုသမရဝင်းမြင့်ကပြန်လွှတ်လိုက်တယ်ဗျာနော်အဲ့ဒါခင်ဗျားတို့စဉ်းစားကြည့်2006မှာဖန်ခံ2016ဒေါ်စုအာနာရတဲ့ခေတ်မှာပဲသမရဝင်းမြင့်အဲ့ဒီလူတက်ကောင်ပြန်လွှတ်လိုက်တယ်အမှန်မှန်ဒီလူတက်ကောင်ကနိုင်ငံရေးအကျဉ်းသားဟောင်းလည်းမဟုတ်ဘူးနိုင်ငံရေးမှုလည်းမဟုတ်ဘူးလက်နက်မှုသဘောမှုဗျာခင်ဗျာနိုင်ငံတော်ပုံကံမှုပဲနော်အဲ့ဒါဝင်းမြင့်ရောကြောင်ပေါ်ကြောင်နဲ့သမရဦးထင်ကျော်ဘလို့ဖြစ်လို့ဆင်းသွားလဲမသိဝင်းမြင့်ကြီးသမရဖြစ်လာတော့အဲ့သမရတက်တယ်လူငင်းခွင့်နေပေးတယ်ဆိုပြီးတော့သမရလူငင်းခွင့်နဲ့အတန်ကြောင်းအချောင်ပါသွားတယ်လွတ်သွားတယ်အဲ့ဒါကိုဒီ ABB ကကောင်းနေတဲ့ထောက်ခံချက်ပေးလိုက်တယ်အဲ့ကြောင့်မြောက်ပိုင်းပြန်တွေကမကြည်နဲ့လို့သတင်းစာရှင်းလင်းပွဲတွေပဲလုပ်သေးတယ်ဗျာအဲ့တော့နော်ကိုယုံကြည်ကိုးစားတဲ့ဟလာဒေါ်စုနဲ့ဒီမိုစီအစိုးရတက်မှခွေးလုံးဖြစ်တာအမှဒေါ်စုနဲ့ဒီမိုစီအစိုးရတက်လာရင်ဒီလိုမတရားတဲ့ညှဉ်းပန်းနှိပ်စက်မှုတွေလူအခွင့်အရေးချိုးဖောက်မှုတွေတော်တွင်မှာဟလာညှဉ်းပန်းနှိပ်စက်ပြီးတော့လူမဆန်စွာရေးစက်တက်ခံရတဲ့လူတွေကိုစားတရားစွဲပေးမလားလို့စောင့်မျှော်ခဲ့ကြတာဗျာနော်အမှုမှန်တွေများပေါ်ထုတ်မလားတရားခံတွေများဖမ်းဆီးမလားလို့ထပ်ပြီးဖမ်းမလားလို့မျှော်လင့်ခဲ့ကြတာမဖမ်းတဲ့ပြင်ရှိပြီးသားတရားခံအောင်တော့ခင်ဗျာလွတ်ပေးခဲ့တယ်ဗျာဘယ်လောက်မှရိုင်းလဲဆိုတာအဲ့လိုလူမျိုးတွေခင်ဗျာဆက်ပြီးနောက်9နှစ်ဆက်ရှိရင်ခင်ဗျားတို့တွေးရသလားဗျာစဉ်းစားကြည့်ကြတော့မဂျူးဟာရုပ်အလှကြီးမဟုတ်ပဲရံမြင်းမြင်းနဲ့ယူနီဖောင်းဝတ်ပြီးဘယ်ဒီကစောင်းတိုင်းအင်မတန်ကြည်ကောင်းတဲ့သူတယောက်ဖြစ်တယ်လို့ CF ဘိုတန်ကြောင်းကတော့တာဖြူပူနှာရန်တော်နဲ့ရေဗင်တက်ထားရင်ဂျပန်မင်းသားစန်နီချီပါလို့ရုပ်ဖြောင်းသူပါပဲတဲ့ဒါကြောင့်သူတို့နှစ်ဦးကလိုက်ဖက်ပါတယ်ကိုတန်ကြောင်းရလိုက်တဲ့ဒဏ်ရာဟာတော်ကြီးပါတယ်ကိုတန်ကြောင်းဟာဒုတိယအကြိမ်လက်နဲ့စမှန်သွားလို့ဒဏ်ရာနဲ့အနားယူစဉ်မှာအတွင်းမှု1မျိုးဝင်ဟာစစ်ကြောင်းကိုဦးစီးပြီးရှေ့တန်းခဏထွက်ပါတယ်သူဟာစစ်တိုက်လည်းအင်မတန်ထက်သန်မှုရပါတယ်တရက်မှာတော့ညနေဆောင်ဥက္ကဋ္ဌတဲကိုကျွန်တော်သွားရင်းနဲ့ပြန်ဆင်းမှာကိုတန်ကြောင်းအိမ်အပြင်ရှေ့နားမှာမျိုးဝင်းကတန်ကြောင်းကိုရဲလင်းကတော့ပြောလို့ဆိုလို့ကောင်းတယ်ဗျမြင်းကျော်ကတော့နည်းနည်းမာတယ်ပြောရဆိုရတာသဘောထားတင်းမာတယ်ဟုပြောတဲ့ကိုဖြတ်သွားရင်ကြားလိုက်ရပါတယ်ဘာကိုရည်ရွယ်ပြီးပြောနေမှန်းတော့တပိုင်းသစကြားလိုက်ရတဲ့အတွက်အပြည့်စုံမသိရတော့လဲကျွန်တော်ရုံးမှုပြန်ရောက်တဲ့အခါသူပြောနေတဲ့စကားတွေကိုဆက်ပြီးကျွန်တော်စဉ်းစားမိတာကတော့မျိုးဝင်းမုံညင်းခရိုင်ကိုတိုက်ခိုက်ရေးစစ်ကြောင်းထွက်တယ်လို့ရဲလင်းကိုမြင့်ကျော်ဦးလေးစိန်ကိုညီညီကျော်စတဲ့ဘိုးကော်မတီများဟာခရိုင်တိတိကိုနိုင်ငံရေးခရိုင်မှုများဖြစ်သွားထိုင်ကြပါတယ်ကိုညီကျော်ကတော့ဗမော်ခရိုင်မှုဒုတိယဘိုးစခန်းအဖြစ်သတ်မှတ်ထားပါတယ်သူဟာအကြာကြီးထိုင်ပြီးအပတ်စဉ်6ကမန္တလေးရဲဘော်များကိုသူ့အနားမှာနီးကပ်ထားပါတယ်အခုအဲ့လိုခရိုင်မှုကိုမျိုးဝင်းကတပ်ဖွဲ့နဲ့ပတ်သက်တဲ့သူယူဆသဘောထားတွေကိုမေးမြန်းဆွေးနွေးခဲ့ပုံရပါတယ်အခုတန်ကြောင်းကိုပြန်ပြောပြနေတာကသူပြောတဲ့ကိုရဲလင်းကရန်ကုန်ကိုယ်စားလှယ်ဖြစ်ပြီးကျွန်တော်နဲ့ပတ်စဉ်ကတပတ်စဉ်တည်းဖြစ်တယ်လို့ရန်ကုန်ရုပ်ရှင်ဒါရိုက်တာချိုတူးဇော်ခေါ်အောင်ဇော်မင်းဥက္ကဋ္ဌလုပ်တဲ့ ABPY ပါတီဟာတက်မတော်သားအမိတက်မတော်သားအဖလုံးနေချိန်မှာ Our People is Our Parents လို့စိုင်းဘုတ်ကြီးထောင်တဲ့ပါတီဖြစ်ပါတယ်အမမျိုးချစ်လူငယ်များစီယုံရုံချုပ်ဗဟန်းအာကာသသမဂကိုလောက်ကင်နေတဲ့အချိန်စမ်းကြောင်းကြောင်းနေဘက်တငယ်ချင်းဖေးတန်းဝင်းရဲ့ဆက်သွယ်မှုနဲ့တူနေတူအိတ်စုစားတူတွဲလို့တူတော်ကိုခဲ့သူပါတဲ့နောက်ပြီးသူကသဘောထားပြောပြီးတက်မှာကော်မတီဖြစ်ဖို့ခေါင်းဆောင်လုပ်ဖို့ရဲနေရာတစ်ခုရကြည်ရွယ်တာမဟုတ်ပဲသူစိတ်ပါတဲ့ဒီတက်နိုင်တဲ့ဘက်က ABS ရဲ့လက်နက်ကင်တော်လိုင်းမှာပါဝင်မယ်လို့ရည်ထားသူပါအခုမျိုးဝင်းဟာရှေ့တန်းခရိုင်မှာတဲ့သူတို့ဒေနဲ့ပြောဆိုခဲ့တာကိုပြန်ပြောနေတာပါကိုမြင့်ကျော်ဟာမိုးညင်းသားဖြစ်ပါတယ်ကျွန်တော်နဲ့တစွဲစင်နေဖြစ်ပြီးခုခရိုင်ရောက်နေချိန်မှာမျိုးဝင်းရဲ့ယူဆသဘောထားကိုလက်ခံပုံမရပါဘူးသူဟာတော်မခုခင်မှာ R&D ဒုတိယနှစ်ကျောင်းသားဖြစ်ပြီးအနာကာလာပါတီမိုးညင်းရုံးခွဲကားလို့သိရတယ်လို့ကိုစိုးလင်း
RIT တို့လိုမျိုးပြနိုင်ငံရေးဖြတ်သန်းမှုနဲ့စာပေလေးလာမှုအကောင်းပြီးကိုဆိုလင်းတို့သဘောထားနဲ့နှီးစပ်သူဖြစ်ပါတယ်မြောက်ပိုင်းဖွဲ့စည်းပုံကော်မရှင်ဘဝတဲကရုံးကိုကုမျိုးဝင်းတန်းချောင်းတို့သူတို့ပါစီခြင်းတဲ့အချက်များလာပြောကြတဲ့ကလက်မခံခဲ့သူဖြစ်ပါတယ်အခုလဲကိုမြင့်ကျော်ဟာမျိုးဝင်းနဲ့သဘောထားခြင်းမတူပုံရပါတယ်ဒါကြောင့်မျိုးဝင်းကတန်းချောင်းကိုဟေးမြင့်ကျော်ကနည်းနည်းတင်းပါတယ်ဟုပြောလိုက်တာဖြစ်ပါတယ်ဒီကိစ္စကိုတဲ့အသစ်ဖြစ်လာတဲ့ဥရကိုထွန်းအောင်ကျော်ကိုစိုးလင်းကိုညီညီကျော်တို့ရဲ့နိုင်ငံရေးဥဆောင်မှုလိုင်းနဲ့မျိုးဝင်းတန်ကြောင်းတို့ရဲ့စစ်တပ်စီရေးဥဆောင်မှုလိုင်းတစ်လိုင်းမှာမျိုးဝင်းကသူ့အယူဆကိုကော်မတီတွေကိုလိုက်ဆွေးနွေးနေပုံရပါတယ်အဲ့ဒါကိုမြင့်ကျော်ကလက်မခံတဲ့ပုံကမျိုးဝင်းလိုင်စင်မှာနားပြီး2လခန့်ကြာမှနောက်တစ်ကြိမ်မိုးညင်းကိုထွက်ပါတယ်ဒီချိန်မှာတော့ကိုမြင့်ကျော်ရွာတွင်းဝင်ရမှာစစ်ကြောင်းဖမ်းပြီးသွားတယ်လို့ကြားရပါတယ်ဒါကကျွန်တော်ကဒါရိုးရိုးသားသားဟုတ်ပါမလားလို့စဉ်းစားမိပါတယ်ကောက်ကြည့်ရုံမာတဲ့မျိုးဝင်းဟာလိုင်စင်ဒေတာမှာတန်ကြောင်းကိုပြောတဲ့စကားတွေနဲ့သွားစဉ်းစားမိလိုက်တာပါကိုမြင့်ကျော်သူ့ဘာသာသူအခန်းဖမ်းခံလိုက်တာလည်းဖြစ်နိုင်ပါတယ်မျိုးဝင်းတို့နဲ့မပတ်သက်ရှင်တော့လို့နိုင်ငံရေးနဲ့ဒေါ်လာရေးမှာအယူအဆမတူရင်ရုံမှာတက်ကြတယ်ဗျရှေ့မှာတပ်ဖြတ်တာဒေဖန်စီတာတွေရှိခဲ့ပြီးတော့လည်းဖြစ်စဉ်တိုင်းကိုသဘောယူပဲလို့မတွေးနိုင်တော့ပါဘူးကိုစိုးလင်း ABS ရဲ့ဘ ਹੁ တောင်ပိုင်းကိုပါသွားပြီးတော့ကိုတိုက်ပိတ်ခေါ်ကိုတန်းထွန်းစိုးကိုရှင်းပြဖို့ပြုလုပ်ခဲ့တာတွေကိုအောင်ကျော်မြေပုံအစွဲကောင်းလို့တေပွဲဝင်ခဲ့ရတာတွေတပ်ဖွဲ့မှာမျိုးဝင်းတို့နဲ့အယူအဆမတူသူတွေတခုခုဖြစ်ရင်ပုံမှန်လက်ခံလို့မရပဲကြားသိထားရတာတွေကိုဆက်တွေးဖို့ကျွန်တော်တို့ကိုပါကြောင်လိုင်းစင်မြောက်ပိုင်း ABSDF ကတင်ပေးနေတဲ့ဘဝတက္ကသိုလ်ကြီးပါ3လလောက်ကြာတော့စခန်းမှုကခရမုတ်ပြီးလူစစ်တန်းစီပြီးပြန်တန်းတစ်ခုထုတ်ပါတယ်မျိုးဝင်းကို VCS ဒုစီရေးတာဝန်ခံခန့်ကြောင်းပြန်တန်းဖြစ်ပါရာဒုခန့်ခြင်းပါတပါတဲ့ထုတ်ပြန်တဲ့အတွက်ဘိုလ်ကြီးမျိုးဝင်းဖြစ်သွားပါတယ်အဲ့တော့ပဲကျွန်တော်တို့လိုင်စင်ဘိုကနေကြားနေရသမျှကတော့ရှေ့တန်းရင်ငါမိုးညင်းဖားကတ်ရင်း6ခရိုင်စားတဲ့ခရိုင်တွေမှာဘိုးကော်မတီတွေကိုတိုင်ရင်မှုတက်ခွဲမှုတွေကမခန့်လေးစားပြုတဲ့တဲ့င်းတွေကြားပြီးတိုင်ရင်မှုနဲ့ကော်မတီတွေမှာဘသူကတက်ဖွဲ့မှာဘသူလမ်းညွှန်မှုကိုလိုက်နာရမှာလဲဆိုတာတွေဟာမသေးမချာပုံစံဖြစ်နေပါတယ်။ကဲဆိုရင်တော့တိုင်ရင်မှုတက်ခွဲမှုတွေကော်မတီအောက်ကသွားရတာပါ KIA ရဲ့အထက်မှာ KIO ရှိတယ်လို့ပေါ့ဗျာဒါပေမဲ့တိုက်ခိုက်ရေးတိုင်ရင်မှုတက်ခွဲမှုတက်ဆုမှုတက်စိတ်မှုအတော်များများဟာမိုးညင်းသားတွေများပြီးတော့ဒီပြင်မိုးကောင်းမြကြီးနားစတဲ့ကချင်ဒေသကလူတွေကတက်မှုတွေနေပြီးတက်ချက်ကြီးတို့ရာခံဘူတို့ပါရင်တော့မိုးညင်းသားတွေကမခံလေးစားရန်ကားမှုမျိုးတွေတွေ့လာရပါတယ်နောက်တမ်းမှုတူတူကိုတက်စိတ်မှုတာတီမိုးညင်းကမူပြီးရန်ကားဆဲဆိုမနာဂံမှုတွေရှိလာပါတယ်ဟိုကော်မတီကိုအားဆိုင်ကတာကိုသတင်းပြန်ကြားရေးရုံးနဲ့ဝင်ပြီးမူရရန်ကားမှုဆဲဆိုမှုတွေဖြစ်လာပါတယ်ပုံမှန်လူသစ်ကော်မတီတွေကိုတပ်ဖွဲ့ဝင်တွေကအတိအမှန်မပြုနိုင်ခြင်းဆိုတာထက်ဒါကိုမသိခြင်းအောင်ဆောင်အရေးတယူမလုပ်တဲ့အပြင်တမင်မြောက်ပေးတာလည်းဖြစ်နိုင်တယ်မျိုးဝင်ကတာတီကိုအားဆိုင်ကိုရန်ကားမှုမှာတာတီကိုတစ်ချက်သာရိုက်ပြီးကိုအားဆိုင်ကိုဘယ်နှချက်မှန်းမသိရိုက်လိုက်တာလည်းသိစေပါတယ်ဒီပြစ်ဒဏ်ခတ်မှုကိုလောက်တာ VCS ဒုစီရေးတာဝန်ခံမျိုးဝင်းအနေနဲ့လောက်တာဆိုရင်ပြောင်းပြန်ရေးယူမှုဖြစ်ပြီးအတွေ့အမှုတယောက်အနေနဲ့လောက်တာဆိုရင်ဘိုးကော်မတီဆုံးဖြတ်ချက်သို့မဟုတ်ဥက္ကဋ္ဌခွင့်ပြုချက်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်မြင်နေတာကမျိုးဝင်းဟာ
ဖြစ်ချင်းကိုမိနစ်ပိုင်းအတွင်းမှာပဲသူ့ဘာသာသူဆုံးဖြတ်လုတ်ကင်တာဖြစ်တယ်လို့တာတီးဟာကိုအားဆိုင်ကိုဆဲဆိုခဲ့တာပါငါလောမသားလို့ကိုကင်တုတ်ခဲ့တာပါကျွန်တော်တို့နိုင်စီးနဲ့ကတ်ရဲ့ဖြစ်ရက်တွေကိုကျွန်တော်အကုန်မြင်နေရပါတယ်ဒီဖြစ်ဟာမူမမှန်ပါဘူးတမင်လောက်ခိုင်းတာလည်းဖြစ်နိုင်ပါတယ်ကတ်ရှင်းရှင်းပြောရရင်မျိုးဝင်မြောက်ပေးတာသိရပါတယ်လူတစ်ကော်မတီတွေကိုတတ်မှုတွေတိမမပြူပဲစောက်ကူမဆိုင်ဖို့ပေါ့ဗျာမလေးစားမှုတဲ့ဆိုးပါတယ်စော်ကားခြင်းပါပဲအလို့သဘောရသတင်းပြန်ကြားရေးတိုက်ခိုက်ရေးတက်စိတ်အဆက်ဆရာဘာမှမရှိပါဘူးရုံးနဲ့ဝင်ပြီးပြဿနာသွားရှာခြင်းသာဖြစ်ပါခုဖြစ်ရကတန်ရင်မှုတက်ခွဲမှုစော်ကားခြင်းမျိုးမဟုတ်ပဲတက်စိတ်မှုလောက်ကကော်မတီကိုရန်ရှာခြင်းဖြစ်ပါတယ်ဘလို့မှသဘောထားရုံမဖြစ်နိုင်ဒီကိစ္စမျိုးဝင်စနစ်ဆိုတာသိကြပါတယ်မင်းတို့မြောက်ပိုင်းကော်မတီကိုငါရိုက်တယ်ကွာလို့လှုပ်သွားတာပါဒါကိုသိချစေတာကတော့နောက်တစ်လလောက်မှစေယုံသားမှာတက်35နှစ်လောက်ရှိတဲ့ကိုကျော်စိန်မန္တလေးကိုတာတီးကဆဲပြီးပါရိုက်တာကိုတန်ချောင်းတွေ့သွားပြီးတာတီးကိုဟဲ့အဲ့ဒါမင်းအဖေရွယ်လောက်ရှိတယ်ကွကျင်းမောင်းပြီးတန်ချောင်းကတာတီးကိုပါ4-5ကျ10ကျရိုက်ပြီးကျင်းမောင်းပြစ်ဒဏ်ခတ်လိုက်ပါတယ်ကိုအားဆိုင်တုန်းကမျိုးဝင်းကအားဆိုင်ကိုပိုရိုက်ခဲ့ပြီးဘိုးကော်မတီကရဲဘော်မထုံးနိုင်လို့ဆိုတဲ့စကားပြောခဲ့ပါသေးတယ်ဒီလိုဖြစ်အောင်နောက်ွယ်မှာပြောထားပြီးဆိုတာရှင်းပါတယ်ကျွန်တော်ထောက်ဖို့တာဝန်ခံလှုပ်စင်မြောက်ပိုင်း ABSDF ဖွဲ့ကစားပိုင်းညနေစောင်းကျွန်တော်ဥက္ကဋ္ဌအိမ်သွားမှာစီယုံထဲမှာရခင်900တိသတင်းပြန်ကြားတာဝန်ခံအမိခန့်ကိုစောရင်ထွေးဥဆောင်ပြီးရဝိုင်းဖွဲ့နေပါဥက္ကဋ္ဌဘာဝင် ABSDF ကိုဘိုးကော်မတီတွေကိုဆဲဆိုကျင်းဝမှုတွေကျွန်တော်ကိုခေါ်ပြီးပြောခဲ့တာပါအဲဒါကျွန်တော်စက်မတော်တော့ပဲထောက်ဖို့ကိုပြန်ခဲ့ဘူးပါတယ်ငါတို့လဲကြရင်တတ်မှာကွာနောက်မှပေါက်တဲ့ရွှေကြပင်ဒီကဲနေတယ်လို့မူပြီးပြောခဲ့ပါတယ်နိုင်စင်ဘုံနဲ့ရှေ့တန်းခရိုင်တွေမှာဒီလိုဖြစ်ရက်တွေဖြစ်နေပေမဲ့ကိုညီညီကျော်ခရိုင်မှုလုပ်တဲ့ဗမော်ခရိုင်မှာတော့ဒီလိုမျိုးမဖြစ်ပဲကိုညီညီကျော်ဟာ900နှစ်ရင်မှုအောင်တန်းရဲ့တက်ခွဲကိုကောင်းကောင်းဩဇာညောင်းပါတယ်သူဘေးနားမှာပတ်စင်6ကာကြီးရဲဘော်များနဲ့မန္တလေးရန်ကုန်ဟာလည်းကိုညီညီကျော်ကိုရန်လေးစားကြပါတယ်ကိုညီကျော်ကလည်းပြန်လည်လေးစားတတ်သူပါဟိဟန်သုံးတတ်သူမဟုတ်ပါဒါပေမဲ့ပါနတ်မှုတော့ရှိပါတယ်စကားကြုံလို့ပြောရမယ်ကိုညီညီကျော်ကျွန်တော်တွေ့ခဲ့ဘူးပါတယ်နော်သဘောကောင်းပါတယ်ကျွန်တော်2018မြန်မာပြည်ခဏပြန်လဲတော့မန္တလေးကိုရောက်တော့ကိုညီညီကျော်တို့နောက်သူလည်းမသိဘူးဗျာနာမည်တော့မေ့သွားပြီ2ယောက်3ယောက်ပဲကျွန်တော်ခဏတွေ့ခဲ့ဘူးပါတယ်ကျွန်တော်ကလည်းဒီမြောက်ပိုင်းပြန်ဒီဟိုလေးစားတယ်မြောက်ပိုင်းအမှုမှန်ပေါ်ထုတ်ရေးဒီမှာလည်းကျွန်တော်ကကိုတက်နိုင်တဲ့လောက်အားပေးခဲ့တယ်ထောက်ခံခဲ့တယ်ဝန်ရံခဲ့တဲ့လူဖြစ်တဲ့အတွက်မန္တလေးရောက်တဲ့အချိန်ကျွန်တော်သူတို့နဲ့တွေ့ဖို့အားလုံးနဲ့တွေ့ဖို့ကြိုးစားတာပဲဒါပေမဲ့အချိန်မရတဲ့ခါကျတော့2ယောက်3ယောက်နဲ့တွေ့ခဲ့တယ်အဲ့ဒီမှာကိုညီညီကျော်ပါတယ်သဘောကောင်းပါတယ်ကျွန်တော်ကိုညီကျော်ဒီလိုဖြစ်ရတဲ့ဖြစ်ပြီးတဲ့နောက်မြောက်ပိုင်းဘိုးကော်မတီအစည်းအဝေးပြုလုပ်ကကော်မတီတွေကိုတက်ရင်မှုဘိုးကြီးအဆင့်တတ်မှတ်တယ်လို့သတင်းကိုကြားရပါတယ်တရားဝင်ပြန်တဲ့မထုတ်ပြန်တဲ့အတွက်ကျွန်တော်တို့ကဘယ်လိုမှန်းတော့ရှင်းရှင်းနားမလည်ခဲ့ပါဘူး။ဥက္ကဋ္ဌကိုထွန်းကျော်မန္တလေးထိုးဖောက်မှုအတွက်ခေါ်လိုက်တဲ့ကိုချိုကြီးကိုထွန်းကျော်ရဲ့ညီကိုချိုကြီးကိုမြောက်ပိုင်းဘိုးကော်မတီအကြံပေးဖြစ်၎င်းကိုညီညီကိုနိုင်ငံခြားဆက်ဆံရေးဖြစ်၎င်းတာဝန်ခန့်လိုက်ပါတယ်တဲ့။ကိုညီညီဆိုတာတော့စမားညီညီပေါ့ဗျာနော်။စမားညီညီဆိုတာဒီစာအုပ်ကိုရေးတဲ့ပုဂ္ဂိုလ်ပေါ့။နော်သူကိုယ်တိုင်လည်းဖန်ဆီးနှိပ်စက်ညင်ပန်းနှိပ်စက်ချုံအောင်ခံခဲ့ရတယ်။နော်သူပုံတွေလည်းရှိပါတယ်။သူတို့ထင်ရှားတဲ့ပုဂ္ဂိုလ်တွေပေါ့နော်။သူတို့ဒီထိုင်းတဲ့တော့ရင်ဒီနဲ့တွေ့တော့ကလည်းသူတို့ကိုစမားညီညီပါတယ်။မနန်းအောင်ထွေးကြည့်ပါတယ်။နော်ကိုကျော်နိုင်ဦးကိုကြောင်ပါတယ်။နောက်
ဂျိုးပြူတို့ဘာလို့ပါသေးလားမသိဘူးနာမည်တော့တေချာမှတ်မိကြတင်ရှားတာတော့အဲ့3-4ယောက်ပဲကျွန်တော်မှတ်မိတယ်ကိုစမားညီညီကဘယ်သူနဲ့သွားဆက်လဲဆိုတော့ကိုဟိုနင်းနဲ့သွားဆက်တယ်ဗျသူရဲ့အကိုကကိုမမောင်ရှိကရဝိတ်နော်ဒါကိုမမောင်ရှိကရဝိတ်ဆိုတာဒီစာအုပ်ကိုရေးခဲ့တာဗျာခေတ္တဟင်းသာ9000ပုံမြင်တာကိုမမောင်ရှိကရဝိတ်နော်သူကလည်းဒီ ABSD ရဲ့ကိုအရက်သားတယောက်အနေနဲ့သွားရောက်ပြီးတော့ဒီမြောက်ပိုင်းပါကြောင်ဒေသကိုနော်ညင်ပတ်နှိမ့်ဆက်ခံရတဲ့မိသားစုဝင်တွေကိုခေါ်သွားတဲ့ပုဂ္ဂိုလ်ပါပဲသူကလည်းဒီစာအုပ်ကိုရေးသားခဲ့ပါတယ်နော်ဒါမြောက်ပိုင်းအကြောင်းတွေအများကြီးသိရတာပေါ့ဗျာဒီတွင်မှာမြောက်ပိုင်း ABSD အတွက် UG လုပ်ပေးနေတဲ့ group ခေါင်းဆောင်တွေကိုတော့အဝေးရောက်ကော်မတီဖြစ်သတ်မှတ်တယ်လို့ဥက္ကဋ္ဌကိုထွန်းအောင်ကျော်ပြောပြတာကိုကျွန်တော်သူ့အိမ်သွားစကားပြောရင်သိလိုက်ပါတယ်အဲ့လိုသတ်မှတ်မှုတွေပြီးတဲ့နောက်မျိုးဝင်းဟာရင်းငါခရိုင်ကိုပြန်ထိုင်ပြီးမန္တလေးနဲ့စကိုင်းတိုင်းတွင်ကတောခိုရန်ရောက်လာတဲ့ကျောင်းသားလူငယ်တွေကိုအဲ့ဒီမိုးညင်းခရိုင်မှာပဲ short training ပေးတယ်လို့ကြားသိရပါတယ်စကိုင်းတိုင်းမုံရွာဒေသကတောခိုလာတဲ့ကြော်ဦးမြင်းစော်စားတဲ့မုံရွာအကသကျောင်းသားအုပ်စုအိန္ဒိယဘက်ကရွှေ့လာတဲ့ပကြီးထိန်လင်းစားတဲ့လူ10ခန်းလောက်ဖြစ်ပါတယ်နော်ပကြီးထိန်လင်းဆိုတာလည်းနာမည်ကြီးပေါ့ဗျာနော်ပကြီးထိန်လင်းဆိုတာလည်းနာမည်ကြီးရွယ်သူလည်းအိန္ဒိယကိုတော့ခိုပြီးတော့အဘက်ကနေအချင်းနေမကောင်းလို့တောပြောင်းနဲ့ကြားပေါ့အချင်းနေမကောင်းလို့တောပြောင်းကမှဒီဘက်မှာသူကထပ်ပြီးအကြိုက်ခံရတာနော်ကိုထိန်လင်းပကြီးထိန်လင်းနာမည်ကြီးပါတယ်သူကလည်းဒီကချင်မြောက်ပိုင်းဒေသကိုတောခိုပြီးလာတော့မှသူဖမ်းဆီးနှိပ်စက်နော်အချုံနှောင်ခံရတာနောက်ပိုင်းတော့သူတို့လူအုပ်စု55ယောက်ထွက်ပြေးပြီးတော့လွတ်မြောက်တဲ့ထဲသူပါသွားတယ်ပကြီးထိန်လင်းသူ့ကိုဘောကြီးလို့ခေါ်တယ်သူကိုယ်တိုင်လည်းအဲ့ဒီရဲ့မြောက်ပိုင်းဒေသရက်စက်ရုံမှမှုတွေကိုစာအုပ်တို့ရေးသားခဲ့ပါတယ်ဗျဒီမှာဒါကိုထိန်လင်းရေးတဲ့စာအုပ်ဖြစ်ပါတယ်မြောက်ပိုင်း ABSD ရတယ်နော်ဒီစာအုပ်လည်းတော်တော်ထူပါတယ်ဗျဒါလည်းကျွန်တော်မှရှိပါတယ်အပကြီးထိန်လင်းကိုယ်တိုင်ရေးခဲ့တာအဲထဲမှာသူကိုယ်တိုင်ပကြီးတွေဆွဲပြီးတော့နော်မြောက်ပိုင်း ABSD ရဲ့ရက်စက်ရုံမှမှုတွေအဲ့ဒါလည်းအချိန်ရကျွန်တော်ဖတ်ပြပါအောင်မယ်ကဲဒီနေ့တော့ကျွန်တော်ဒီလောက်ပဲနားလိုက်တော့မယ်နော်နာရီလည်းအချိန်တော်တော်များနေပြီဒီနာရီခွဲသွားပြီကျွန်တော် download ပြန်ချအောင်မှရှိသေးတယ်အားလုံးပဲကျေးဇူးတင်ပါတယ်ကြည့်ရှုကြတဲ့စာဖတ်ပိတ်သက်အားလုံးကိုယ်စိတ်နှပြချမ်းသာပါစေကောင်းကျိုးလိုရင်စံပြေပါစေကိုဗစ်အန်ဒီရဲ့နဲ့တူအခုကြုံတွေ့နေတဲ့2021ခုနှစ်မြန်မာပြည်အကြမ်းဖက်အန်ဒီရဲ့အမြန်ဆုံးချုပ်ငြိမ်းပါစေမြန်မာပြည်ကြီးငြိမ်းချမ်းပါစေနောက်တစ်ပိုင်းမှာကျွန်တော်နောက်တစ်ပိုင်းဆိုအပိုင်းလေးပြန်ဖတ်ပြရအောင်နော်